ကဲဒီနေ့တော့ကျွန်တော်တို့ဘာတွေလဲစမယ်ဆိုတော့ကျွန်တော်တို့နည်းနည်းနားထောင်မယ်ပြီးရင်ကျွန်တော်တို့ဒီကမှာဒီနေ့တော့ဟိုဒီနေ့တော့တို့သင်ကြရဟာရဲ့ပြီးလို့ရှိရင်ဟိုစားပေါ့ကျွန်တော်ကပေးလိုက်တဲ့ဟာတွေအဲ့ဒါတွေကျွန်တော်ပြင်ဆင်မယ်ပေါ့နော်ခဏလေးပါတဲ့โอเคနော်ကျွန်တော်ဒါလေးကို share ပါရအောင်ပေးခဏနော်โอเคเนาะကျွန်တော်ပြတာကိုတွေ့လို့ဆိုကျွန်တော်တို့ဒီနေ့ဒါလေးနဲ့ကျွန်တော်စမ်းကြမယ်เนาะကျွန်တော်ဒါလေးကိုကျွန်တော်မဖတ်ခင်ကျွန်တော်အရင်ဆုံးအဓိပ္ပာယ်လေးနည်းပြောပြမယ်ပြီးလို့ရှိရင်ကျွန်တော်ဖတ်ပြမယ်တစ်ခေါက်เนาะကျွန်တော်တစ်ခေါက်ဖတ်ပြစဉ်တိကျလေးနားထောင်မယ်ပြီးလို့ရှိရင်ကျွန်တော်တို့လွတ်တက်ပွက်လက်လေးကိုအတူဖြည့်ကြမယ်เนาะကဲကျွန်တော်တို့ဒီမှာဆိုရင်အသားဩဇာပေါ့စကားပြောနှစ်ဦးရှိမယ်เนาะကျွန်တော်တို့ hey နဲ့ကျွန်တော်တို့ Alex နဲ့ Olga ဆိုတာ Alex Olga ဘာနော်ပြီးလို့ရှိရင် Pedro ဆိုတဲ့ဟာ၃ယောက်ရှိမယ်နော်ပြီးလို့ရှိရင် Opetaya ပေါ့နော်ဒီနေ့ပြောမယ့်လူတွေက၄ယောက်ရှိမယ်နော် Alex Pedro Olga Opetaya နော် Opetaya ဆိုတာဆရာမကိုပြောတာပါအဲ့လိုမျိုးဆိုတော့ကျွန်တော်ဒီထဲမှာကျွန်တော်တို့ကြည့်မယ်ဆိုရင် Antex စီတလုံးပို့လာမယ်နော်ကျွန်တော်တို့ပြောရတဲ့ Antex စီဆိုတာကျွန်တော်အင်္ဂလိပ်လို့ဆိုရင်excuse me ပေါ့နော်ကျေးဇူးပြုပြီးလဲသုံးလို့ရတာပေါ့ဒီမှာနော် oncota လာဆိုတာကဒီမှာ suamen cursi ဆိုတာက filan ဘာသာစကားသင်တန်းပြောတာဒီမှာ filan ဘာသာစကားသင်တန်းရှိတာလားလဲ filan ဘာသာသင်တန်းကဒီမှာလားအဲ့လိုမျိုးမိတာပေါ့နော် oncota လာဆိုတာဒီမှာလားyo ဆိုတာကဟုတ်ကဲ့ on ပြီးလို့ရှင် qual လက်ရှိမယ် sina ole လက်เนาะဒီ qual လာမှာတစ်ခုဖြည့်ရမယ်เนาะအဲ့ဒါဘာဖြည့်ရမလဲဆိုတော့ကျွန်တော်နှိုက်တော့ဆိုရင်ဖတ်ပြတဲ့နေရာမှာဆိုရင်တခြားလေးနားထောင်ကြမယ်เนาะပြီးရင် ask ကတူစတော့ကျွန်တော်တင်လာပွားပြီကီတော့စာမွိုင်းလဲတင်မှုတယ်ကီတော့စာမွိုင်းဆိုတာတူပဲပေါ့เนาะကျေးဇူးပဲတူပဲကိုပြောတာเนาะပြီးလို့ရှင်ကျွန်တော်ဘာတွေသိရှိမယ်ဆိုရင်ဒီနေ့Kuka hand on သူကရောဘာတူလဲ Kuka sina olet နဲ့ Kuka hand on เนาะ Kuka hand on ကသူကဘာတူလဲ Win ကလည်းကျွန်တော်တင်လာပွားပြီအသက်ကိုမေးတဲ့နေရာမှာ Opetaya เนาะဒီမှာတလုံးပို့လာမယ် Opetaya ဆိုတာကကျောင်းဆရာမကိုပြောတာเนาะကျောင်းဆရာမ Opetaya เนาะပြီးလို့ရှိရင် tervetuloa Suomen kurssille လဲ tervetuloa ဆိုတာကျိုးဆိုတာကိုပြောတာSuomen kurssille ဆိုတာက Finland ဘာသာစကားသင်တန်းကိုပေါ့နော်ကျိုးဆိုပါတယ်လေနော်ဒီမိတဲ့ဆဲကီရီတက်တာလည်းကျွန်တော်တင်ပါပြီနော်အဲ့ဒါကိုခုနမျိုးကိုဘယ်လိုရေးလဲပေါ့နော်ဒီ qual လေးကိုကျွန်တော်အတူဖြည့်ကြမယ်နော်အဲ့ဒါကျွန်တော်တစ်ခေါက်ဖတ်ပြမယ်တေချာနားထောင်နော်တစ်ခေါက်ဖတ်ပြမယ်ကျွန်တော်တို့
listening လေးပါတစ်ခါတည်းသွားကြအောင်ပေါ့နော်ကျွန်တော်ဖြည်းဖြည်းနဲ့အေးဆွေးကျွန်တော်ဖတ်ပြမယ်နော်အဲ့ဒါပြီးလို့ချင်းကျွန်တော်ကွက်လက်ဖြစ်ရလို့ရှိရင်ကျွန်တော်တို့တူးကြီးစဉ်ကိုမေးမှာဖြစ်ပါအားလုံး ready ပြီနော်ကျွန်တော် Alex တို့ Olga တို့ကိုကျွန်တော်ထိပ်မပြောတော့ဘူးเนาะကျွန်တော်စပဲဒီပို့စာတစ်ခုလုံးပဲကျွန်တော်ဖတ်သွားမယ်เนาะနော် Okay စမယ်เนาะ Hey moi anteeksi onko täällä Suomen kurssi joo on kuka sinä olet minä olen Alex entä sinä olen Olga hauskaa tutustua kiitos samoin hei Petro mitä sinulle kuuluu ai hei Olga kiitos minulle kuuluu hyvää entä sinulle ihan hyvä kiitos kuka hän on hän on Alex hei Alex kuinka vanha sinä olet terve olen 27 Alex ja Pedro opettaja tulee huomenta ja tervetuloa Suomen kurssille minä olen opettaja mikä sinun nimi on ai anteeksi minun nimi on Päivi Koskela miten se kirjoitetaan minun etunimi kirjoitetaan P-Ä-I-V-I Päivi ja sukunimi kirjoitetaan K-O-S-K-E-L-A Koskela โอเคเนาะအကလုံးကြားရနော်ကျွန်တော်ဒါကိုတစ်ခါဖတ်ပြပါပြီအဲ့ဒါဆိုကျွန်တော်တို့ဒီကွက်လက်လေးတွေကိုကျွန်တော်တို့အတူအခုထိကြရအောင်နော်ကျွန်တော်တစ်ခါဖတ်ပြပါပြီနော်နောက်တစ်ခါပြန်ဖတ်ပြရအောင်မလားဟုတ်နောက်တစ်ခါလည်းမဟုတ်ဘူးโอเคနော်နောက်တစ်ခါကျွန်တော်ဖြည်းဖြည်းလေးဖတ်ပြတယ်နော်နောက်တစ်ခါကျွန်တော်မတိမတာလေးနည်းနည်းလေးမြန်လေးဖတ်ပြီးမယ်နော်အရင်လေးလည်းမမြန်ဘူးပေါ့နော်โอเคနောက်တစ်ခါပြန်ဖတ်မယ်နော်โอเคနော်ကျွန်တော်ဖတ်တဲ့နေရာကိုကျွန်တော်ထပ်ထောက်သွားပြီးမယ်နော်ပို့ပြီးဆင်ပြအောင်โอเคနော် Hey moi anteeksi onko täällä Suomen kurssi joo on kuka sinä olet minä olen Alex entä sinä olen Olga hauska tutustua kiitos samoin hei Pedro mitä sinulle kuuluu ai hei Olga kiitos minulle kuuluu hyvää entä sinulle ihan hyvä kiitos kuka hän on hän on Alex hei Alex kuinka vanha sinä olet terve olen 27 Alex ja Pedro opettaja tulee huomenta ja tervetuloa Suomen kurssille minä olen opettaja mikä sinun nimi on ai anteeksi minun nimi on Päivi Koskela
miten se kirjoitetaan minun etunimi kirjoitetaan P A I V I Päivi ja sukunimi kirjoitetaan K O S K E L A Koskela โอเคเนาะအဲ့ဆိုကျွန်တော်တို့အတူဖြည့်ကြရအောင်เนาะဒီနေရာမှာနေဦးနာကျွန်တော်နာမည်လေးကျွန်တော်ပြန်စာမယ်เนาะဘယ်လိုတွေမေးလို့ရမလဲဆိုတာဟောโอเคเนาะကျွန်တော်တို့ပထမဆုံးပေါ်တဲ့လူပြရှင်းမယ်ဆိုတော့ထထရီလက် hey လက် all ကနေရာမှာဘာဖြစ်မလဲ moi moi နော်ပြီးရင် antexi onko täällä suomen kurssi all ကနေရာမှာ so san လက် so san ရှိလား ရှိတယ်ဆရာ all ကနေရာမှာဘာဖြစ်မလဲ ၄เจ้าမြောက်ကိုပြောရလား တောက်တယ်ဒီမှာဒီ all ကနေရာ You're on ရှိရပါလားစင်နာအိုလဲရှိရဆရာမေး မိခွင့်ဖြစ်ရမှာဒီမှာနော်နင်ကဘယ်လိုလဲလက် မင်းနာ sorry ခုခုကစင်နာအိုလဲ နော် Mina Olen Alex Inta Sina Sandas လက်ဒီနေရာမှာ all ကနေရာဘာဖြစ်မလဲ စင်နာအော် ကျွန်တော်က all ကပါလက်တွေ့ရတာဝမ်းသာပါတယ်လက်ကျွန်တော်က all ကဆိုတာဘယ်လိုဖြစ်မလဲ Mina Olen Mina. Olga Mina Olen လည်းရတယ် Olen တလုံးလည်းရတယ်နော် Guido Samuel Hey Pedro ဒီ all ကနေရာမှာပြန်ဖြစ်မယ် Hey Pedro လည်းဘယ်လိုရှိလဲဆိုတော့ Richard ဖြည့်ပေးပါဒီမိသားစီနိုလည်းကွက်လက်မှာပါထည့်မလဲရလား Richard ရလား ရတယ်ဟာကိုမင်းကြားတာကိုလို့မိသားစီနလည်းကိုလို့ ကူလို့နော်မိသားစီနိုလည်းကူလို့နော် I hey Olga Kiitos minulle kuului hyvä entä sinulle ပြီးလို့ရှိရင်တီတာခိုင်လားတီတာခင်လား Olga နေရာမှာဘာဖြစ်မလဲ Ihan ငါကောင်းပါတယ်မစိုးပါဘူးကျေးဇူးပဲလို့ပြန်ဖြေထားတာเนาะကောင်းပါတယ်ဆိုရင်ဘယ်လိုလဲ ပြင်းရှာဟိုမိုက်ပိတ်ထားလို့ဥပပါ Hyvä เนาะ Ihan hyvä เนาะကဲ Pedro လည်း Kuka Sina Olet Hanon Alex ကဲဒီ Pedro နေရာမှာဘယ်လိုလဲဆိုတော့ Ju လည်းကျေးဇူးကြီးเนาะ Ju ရှိလား dan ha Okay เนาะ Quinca Van Ha เนาะ Quinca Van Ha Sina Olet လက်ပြီးရင် Alex ပြန်ပြောမယ် Terve Olen ချမ်းမေလက်ချမ်းမေရှိလား ရှိတယ်ရှိရဆရာ Okay ဘယ်အသက်ဘယ်လောက်လဲဦးနဲ့ကျွန်တော်ပြောအသက်ဘယ်လောက်လဲ29ဘယ်လိုပြောလဲ ကစီကုမင်တာ ကစီကုမင်တာစစ်စမင်လို့ပြောနော် Kyllä, 27 no? Niin Olga, Alexia Pedro, opettaja tulee. Niin opettaja ja siellä magababen dole sudo. Amuile, amuela. Siellä magababen dole. Minglan na kien baale. သွားမင်း Romenta Komentale. Ja tervetuloa Suomen kurssille. Minä olen opettaja.
လို့ဆိုရင်မိဂါစီနိုနီမီအွန်ပြီးရင်ဆရာမပြန်ဖြေတယ်ဆိုတော့ဒီမေးမယ်ဆိုတော့သုံးဝေဇင်ဖြူလက် I ဒီကွက်နေရာပါထည့်မယ် I ဆ လက် ရာမမိလိုက်လို့မသိဘူးဆရာ sorry ပါလက် sorry ပါဆိုပြီးပြောလဲ အန်တက် အန် စီ တက်စီ အန်တက် နော် I အန်တေ အန်တက် နော်ဒီနိုနီမီအွန်ပိုင်ဗီကိုစကလာမီတန်ဆဲကီရီယိုတေတာဆိုတော့ကျွန်တော်တို့ပြတာမယ်ကို Ryan ဖြေလို့ရလား Hello ဆရာ Okay ပါ ဆရာကျွန်တော်အဲ့ဒါရင်မသိလိုက်ဘူးပါမ Okay နော်ကဲနောက်တရားဘယ်လိုထထနွယ်လက်ရှိလားမီနွန်ဒီကွက်နေရာမှာပါဖြစ်မယ်ကျွန်တော်ရဲ့အရှိနာမင်ကလက်ကျွန်တော်ရဲ့အရှိနာမင်ကိုဘယ်လိုရေးလဲဆိုတော့အဲ့ဒါမှာနော်မီနွန်အရှိနာမင်ဘယ်လိုပြောလဲ first name ကိုကျွန်တော်ပြောလဲ တူနီနီအဲ့တူနီနီ အဲတူနီ အတူနီ နော်ကျွန်တော်ဖီလန်ရဲ့ first ကျွန်တော်မြန်မာပြည်မှာတော့ first name last name မရှိဘူးဒါပေမဲ့ဖီလန်မှာက first name last name ရှိရနော် first name ကျွန်တော်အတူနီမီလို့ပြောတယ် last name ကိုကျွန်တော်တို့စုကူနီမီလို့ပြောတယ်မှာတွေ့ရနော်စုကူနီမီနော် first name last name ကျွန်တော်တို့ first name ကိုစုကူနီမီကျွန်တော်တို့ဖီလန်မှာဆိုရင်ကျွန်တော်မေးလိုက်မယ်မိကာစီနွန်အတူနီမီ on နော်နေရဲ့အရှိနာမည်ဘယ်လိုလဲနေရဲ့ first name ကဘယ်လိုလဲဆိုရင်ကျွန်တော်တို့ကမီနွန်အတူနီမီ on ဒါပေါ့နော်ပြီးရင် key rate တက်တာဆိုတော့ကျွန်တော်ရဲ့ etonomy ဘယ်လိုမျိုးရေးတာလဲလို့မေးတာနော်ကျွန်တော်အဲ့လိုမျိုးဒီမျိုးရေးပါတယ်ဆိုတဲ့ဟာလေးပြောတာပေါ့နော်ကဲကျွန်တော်တို့ဒီတစ်ခါလူ3ယောက်နဲ့တော့ နီလိုက်ကျွန်တော်တို့ဒီဖြစ်လာတဲ့ဟာကိုပဲကျွန်တော်တို့ Alex Olga ရဲ့ပြီးရင် Pedro Opetaya 4ယောက်ရှိမယ်နော် Alex Olga Pedro Opetaya 4ယောက်ရှိမယ်နော်ကျွန်တော်တို့ channel လူတွေမိုက်ပိတ်ပေးပါကျွန်တော်4ယောက်စီကျွန်တော်4ယောက်နာမည်ခေါ်မယ်4ယောက်ပဲကျွန်တော်စကားပြောကြမယ်နော်ကဲပြီးရင်ကျွန်တော်တို့ဒီကနော်ကျွန်တော်တို့မှထထယူဝင်းရယ်နွယ်နွယ်ဝင်းရယ်ဆွဆွဆန်းရယ်စန်တာရယ်4ယောက်နော်ထထယူဝင်းရယ်နွယ်နွယ်ဝင်းရယ်ဆွဆွဆန်းရယ်စန်တာရယ်ဆိုတော့ကဲထယူဝင်းကကျွန်တော်ထီနဲ့ကျွန်တော်ဟိုစားအတူရုပ်ပေးမယ်နော်ထီနော်ပြီးလို့ရှိရင် Olga ကတော့နွယ်နွယ်ဝင်းနော်ပြီးလို့ရှိရင်ဆိုဆိုဆန်ကတော့ Alex လို့နော်ပြီးလို့ရှိရင် Alex က2ယောက်ဖြစ်သွားပြီဆရာ ညဖြစ်နေပြီခဏပြီးဆိုဆိုဆန် ပက်ဒရိုလားဆရာ ဆိုဆိုဆန်နော်ပြီးလို့ရှိရင်နောက်တရားကဘာလို့လဲစန်ဒရာစာ Opetaya နော် ပက်တာလျံ Okay နော်အဲ့ဆိုကျွန်တော်တို့စကြည့်မယ်နော် Okay အဲ့ဆို ready go Go Hey why anh taxi ông của ta là số mình cụ sĩ အဲ့တက်စီဟောကိုအဲ့ဒါမြန် Olga လေ Olga ဘာလို့လဲ ဟောအုပ်လို့က ကိုနေရာကိုပဲကိုဖြေနော် မင်းလူလေ 엄마 오가 피야 일단 베이타 မနွယ်ဝင်းကြလားအတန်ပိတ်ထားတယ် ဟုတ်ဆရာကြားပါဆရာ Olga ကိုပဲအဓိက focus လုပ်ရမှာနော်ကို Olga ကိုစကားပြောရမှာ ဟုတ် ကျွန်တော်တို့အစားပြန်စမယ်နော်ဒီခေါက်နော်အစားနဲ့ပြန်စမယ်ကျွန်တော်တို့အရင်အချိန်မကြာဘူးနော်ဒါဆိုလက်တက်ဝင်ရနေတက်ယူရနေပြန်စမယ် Hey why anh taxi ông của ta là số mình cụ sĩ 일단 베이타 mà အဲ့ဒါဆိုရင်ကျွန်တော်တို့အစဉ်ပြေဆုံးအခုဆိုဆန်ဦးနော်မနွယ်ဝီမထထနွယ်ရှိလား ရှိတယ်ဆရာ ထထနွယ်ပြန်ဒီမှာထထနွယ်ပြန်ထည့်မယ်နော်ကျွန်တော်ထထနွယ်ဒီ Olga ကိုထထနွယ်လုပ်ပြီနော် Okay ပြန်စမယ်နော်
မနုနဲ့ဝင်ခဏအတန်လေးပြပိတ်ထားနော်โอเคစမယ် Hey, Why? anh taxi, ông cô ta là số mình cực gì? You on. Kuka sina olet. Mình nào là Alex, anh ta xin nào. Olan Olga. House ka tutu stua. Cái tụ sa mùi. Hey, Pedro. Mita sina Hulu. Ai hey Olga. Kido. Minu le kulu huva anta sinu le. Ihan heva kitos. Kuka han on. Hanon. Alice. Hey Alex. Queen ka van ha sina ule. Thế vậy, Olan, cái gì kêu mình ta say什么? Alice ya Pedro. Opetaya tule. Sandra Commentaya cha bello suman kasali လဲ kasali mina olan operatija Ít cái gì nó nỉ miếu. antesi mina ni on paiva kasikula Mida si kirio tueta. mina itunimi Karjero tika Kirio tueta. pe I ve a ja sukunima agent danka k ko o s ko a l r နော်ကျွန်တော်တို့ထောက်ပြန်ပါဓမ္မနော်တစ်ခါပြန်ကြည့်နော်ဒီစာကိုကျွန်တော်တို့ terve တူးလို့ရလို့ဖတ်ပါတယ်နော်ကျွန်တော်တို့ဒါကိုကျွန်တော်တို့ terve တူးလို့ရလို့ဖတ်ပါတယ်နော်ပြီးရင် suamen kursile suame kusile ပြီးလို့ရှိရင်ကျွန်တော်တို့ဒီလုံးကတော့ pi v coscala လို့ဖတ်တယ်နော်သူရဲ့နာမည်က pi v coscala လေနော်အဲ့လိုမျိုးဖြစ်နေရမှာနည်းနည်းလေးတွက်လေးဖြစ်အောင်နော်တကယ်လို့အဆင်မပြေဘူးဆိုရင်ပြောလို့ရတယ်နော်သွားဥစားပေါ့အရင်မ try နဲ့ပေါ့နော်အချိန်ရတော့ကြာမှာအဆင်မပြေဘူးပြောဖို့အဆင်မပြေဘူးဆိုပြောလို့ရပါတယ်အာမနာနဲ့ဥစားဘာမှဖြစ်နေပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့အရင်ဥစားမဖြစ်အောင်ပေါ့နော်အဲ့ဆိုကျွန်တော်နောက်400တစ်ခါပြဆွဲမှာနော်စကားလေးနဲ့ပြောဖြစ်အောင်ပေါ့နော်အရင်1အဲ့လေးဖြစ်သွားအောင်ပေါ့နော်ကျွန်တော်တို့နောက်ထပ်400ကိုကျွန်တော်တို့ပြန်သွားမယ်ဆိုရင်ဂျူးရဲ့ဂျူးရှိလားအဆင်ပြေလားပြောဖို့ပြေပါရဲ့ ဟုတ်ကဲ့တင်စာမျိုးလက်အဆင်ပြေလား ဟုတ်ပြေတယ်ကို တန်းစင်နိုင်အဆင်ပြေလားပြေတယ်နော်ပြီးလို့ရှိရင်တင်းစပယ်ဖိုးလက်အဆင်ပြေလားကဲ โอเคနော်ဂျူးရဲ့ပြီးရင်တင်စာမျိုးရဲ့နော် Alex P Olga ကတော့ကျွန်တော်တို့တန်းစင်နိုင်ရဲ့ပြီးလို့ရှိရင် Opet ဘာမျိုး Olga နေရာဖြစ်နေခဏလေးနော်ကျွန်တော်ကလည်းကြောင်တက်တယ်ခဏတန်းစင်အခုနတန်းစင်နိုင်ရတော့ဖြစ်မလဲဆိုတော့ Pedro နော်ပြီးလို့ရှိရင်တင်းစပယ်ကတော့ Opet တရားနော်ကိုနေရာကိုသိပြီဟုတ်လားကိုရဲ့ position ကိုသိပြီနော်အဲ့ဆိုကျွန်တော်စကြရအောင် Hey, Why? anh taxi on có để là số mình cực gì? Cho on kukasina ole. Mina Olan Alex, anh ta xin nào. Olan Olga. What's good to do for? Khi dos mine. Hey, Pedro. Vidasinule. Kulu. Hi. Hey, hi, Olga. Kita minule kuka heva. Kulu heva. Anta sinule. Ethan. Huba Kitos. Kuka hana on. Hand on Alice.
Hi, Kuka Hana, Kuka Vana, na Ola. Dervet Olen Kasi Kumanta Seisman. Choose LS Jao Pedro Opadaya Tuli. Mika Sino Minio. This is before Chala. Okay. Opetania Yawni village, Opetania Yawni. The Martinia, Opetania Yawni. I Antasi. Oh, sorry. Huameta ja terbetu tula sumun kusile man ulang opeteja Sino Minio. I Antasi mani mion paiva kokila Victor Kiria Joe. Sorry, I don't know. Kirio Tetan. Kiria Teta. man anto Minun etunimi. mino antonimi corititem PAIVI ja sukunimi corijotitan Kirio Tetan. Kirio Tete. Okay. Okay,ကျွန်တော်ပြောမယ်နော်ကျွန်တော်ပြဖတ်ပြမယ်တခြားနားထောင်နော်ကျွန်တော်တို့ဒီစကားလုံးကိုကျွန်တော်ဘယ်လိုဖတ်မလဲဆိုရင်ဒါကိုကျွန်တော်တို့ Kirio Teta လို့ဖတ်တာနော်စားလို့ရှိရင်နော် Kirio Teta နော် Kirio Teta လို့ဖတ်တယ်ပြီးလို့ရှိရင်နော်ကျွန်တော်ပြောဒါ terve tu လို့ဖတ်တယ်နော် terve tu လို့နော်ဒီလုံးကတော့ cursile နော်ပြီးရင်နောက်မှာဖတ်တဲ့လုံးတွေရှိရလားမဖတ်တဲ့လုံးတွေမရှိတော့လည်းရပြီနော်ပြီးလို့ရှိရင်ကျွန်တော်တို့ဒီနေ့မပြောရလို့ဆိုကျွန်တော်နောက်နေ့ပြောမယ်နော်ကျွန်တော်တို့တကယ်လို့များနောက်ရက်တွေမှာဒီ musical ပြောလို့တွေရှိတယ်ဆိုရင် background မှာလေဒီ background အသံတွေရှိတဲ့လူတွေပါဆိုအစင်မပြေဘူးဆိုကျွန်တော်တို့စကားကိုမပြောဘူးမျက်နှာလည်းခင်ဗျာဆိုတော့မိုက်ဖွင့်လိုက်တာနဲ့အနောက်အသံတွေကကြားရတော့လေအစင်မပြေဘူးဖြစ်သွားတယ်သူများတွေမကြားရဘူးဖြစ်သွားတယ်ဒါမျိုးကိုနေတဲ့နေရာကဟိုစားပေါ့နော်အစင်မပြေဘူးဘေးကအသံတွေကြားနေရမှာပါရမယ်ဆိုရင်ကျွန်တော်တို့ဗာလဲ listening ဟိုစားပေါ့ဒီနားထောင်တဲ့တစ်ခုပိုပြီးနားထောင်ဖို့အဆင်ပြေတာပေါ့နော်ဘာလို့ဆိုပြောမယ်ဆိုရင်အတန်တွေကအရန်စုညံနေတော့မကြားရဘူးပေါ့နော်အဲ့လိုမျိုးဆိုတော့တင်ကြားမှုကလည်းမထိရအောင်ပြင်မယ်တကယ်လို့များကိုရောက်နေတဲ့နေရာက net တိတ်စိတ်တဲ့အတန်လောက်ဒီမကြားဘူးဘာလို့ဆိုရင်တော့ကျွန်တော်နာမည်ခေါ်မယ်ဆိုရင်ချက်ချင်းပြောပါစကားပြောအဆင်မပြေဘူးပါဆိုရင်ပြောပါဘာလို့ဆိုတော့ mic ဖွင့်လိုက်တာနဲ့အတန်တွေကကြားနေကူကလကြားနေရတော့လေအဆင်မပြေဘူးနော်အဲ့ဆိုရင်အကလုံးတော့လည်းအဆင်ပြေသွားအောင်နော်ဒီနေ့တော့ကျွန်တော်ဒီလောက်လေးနေပဲဒါတော့မဟုတ်တကယ်လို့များအခုပြောချင်တယ်လို့ရှိလားကျွန်တော်တို့ဖတ်တာမှာပြောချင်တယ်လို့ရှိရလားပြောချင်သေးတယ်ဆရာ so we ဇင်ဖြူတရားနော်ပြီးရင်ရှိတယ်လားမလို့ရှိလား ဟိုဖတ်တာတော့ဝင်ဖတ်ကြည့်လို့ရဆရာဒါပေမဲ့အတန်တိတ်ပြီးတော့ဟိုအဓိပ္ပာယ်တော့အရင်နားမလဲနဲ့ကျွန်တော်လိုက်လဲအခုကလေးဆရာသင်တန်းပြီးကန်ဒီဆိုတော့အချိန်မအားတော့လေလိုက်တော့ဖတ်ကြည့်မယ်လေ Okay နော် so we ဇင်ဖြူတရားနော်ပြီးလို့ရှိရင် all တာကတော့ကျွန်တော်တို့ chum ch နော် chum ရအောင်နော်ပြီးဘယ်လိုရှိလဲ သမီးပြောမယ်ညီမကိုမညီမပြောမယ် ပြီးလို့ရှိရင် Pedro နော် Pedro Richard Kela ပြီးနောက်တစ်ယောက်ဘယ်လိုလာမလဲ မပြောမယ်ဆရာ တီတာခိုင်လား ဟုတ်ကဲ့ရှင် Okay နော် open တရားနော် Okay ကျွန်တော်ဒီခါစမ်းကြည့်လိုက်မယ်နော်ဒါစမ်းပါပြီဆိုရင်ကျွန်တော်တို့နောက်ဆက်သွားမယ် Okay အဲ့ဆို ready ဆိုရင်စကြမယ် Hey
why An taxi on kota la soma kurasi. yo on kuka sina ole Mina ola elas antasina. mina ole olga house to stua Kito samoy. hi petro hey petro meet sinule kululu Hey, Olaga, Kitos, Minule, Kulu, Huba, Anta, Sinule, hey heba kito Kuka, hand on, hand on Alex Hey, Alice, Quinka, Van Hasina, Ole, Tereve olan. Kaksi kumanta say sema. Alex cha pedro opatia tule ô miền ta ta về tu la sumo kasile mina ole opetaya Mika sinonimi on. antesi mina ni mini on pabi koskela can say carry you again, mina inumi kiriyotan a i ve i ya sukunimi kiriyatetan ka khe o s k a l a နော်ဒီကပြန်လာထားမယ်နော်ကျွန်တော်တို့စကလုံးတွေကိုအခုကျွန်တော်တို့စလုံးပေါင်းမှဆိုရင်လည်းကျွန်တော်တို့တေချာလေးပြန်လေ့လာကြနော်ဒီ R base R ကို set နော်ကျွန်တော်ဘင်းအခရာတွေကိုနည်းနည်းလေးပြန်ဖတ်ကြည့်ပါပြောပို့ပြီးလွယ်အောင်နော်ကျွန်တော်ဒီဘင်းအခရာမှာကျွန်တော်ဖတ်ပြမှာနော်ပဲ R ပဲ A I V I ကို as a ko o as ko a l a နော် koskela ပြီးရင်ကျွန်တော်ခုနဖတ်ပြသလိုပဲဒီလုံးကကျွန်တော်ဘယ်လိုဖတ်လဲဆိုရင် kiryoiteta နော် kiryoiteta လေးအတန်တော့အတန်လေးမျိုးရှိတယ်နော် kiryoiteta နော် kiryoiteta ပြီးရင်ဒီအရှင်းတော့ first name မျိုးကျွန်တော်ဘယ်လိုဖတ်လဲဆိုတော့ etunimi နော် etunimi first name က etunimi နော်ပြီးလို့ရှိရင် terve tuloa နော် terve tuloa နော် terve tuloa ဒီလုံးကတော့ suomen လို့ဖတ်တယ်နော် suomen kur si le တောင်းလို့အတန်တော့တောင်းလို့ရှိရင်နော် kur si le အတန်တော့လေးပါတေချာကျွန်တော်တို့ကျင့်သွားနော်နားလဲဆိုပြီးတော့ကျွန်တော်တို့နည်းနည်းအတန်တော့ကိုဖြစ်သလိုဖတ်လိုက်ရမှာအခုကနေကျွန်တော်ကျင့်သွားမှအဆင်ပြေမှာပေါ့နော်ဘာရကျွန်တော်တို့ကအတန်းစားတိုင်းနည်းနည်းပါစကားပြောချင်ကျွန်တော် warm up တဘောမျိုးတော့ဘာရဆိုတော့ကျွန်တော်တို့မိုင်းမှာဆိုရင်မိုင်းမှာဖြစ်စပူမှာဖြစ်ဘယ်မှာဖြစ်ပေါ့နော် feeling စကားပြောဖို့ဆိုတာကအဖို့တွေမရှိဘူးပြောမလို့မရှိဘူးအတန်းမှာကျွန်တော်စကားကိုနည်းနည်းလေးများပြောပြီးတော့ lesson ကိုကျွန်တော်တို့နည်းနည်းထည့်သွားအောင်ဆိုတော့ lesson တွေကကိုယ်ခန့်နဲ့ကိုယ်လည်းရှာပြီးတော့လေ့လာလို့ရတယ်ကျွန်တော်အိမ်စာလိုမျိုးလဲ WhatsApp မှာကျွန်တော်ပို့မယ်ဆိုရင်လည်းထိုင်ပြီးလုပ်လို့ရတယ်နားလည်အောင်ကျွန်တော်ရှင်းပြမယ်ဒါကိုပြန်လေ့လာတာမျိုးပေါ့နော်ပြီးရင်ဒီ vin အခရာတွေကိုပြန်နွေးပေးပါပေါ့နော်ကိုရုပ်တရက်ကိုနာမည်ကိုပြောပြရမယ်စာလုံးပေါင်းပြရမယ်ဆိုရင်ဒါတွေကိုတက်ကိုတက်ရမှာပေါ့နော်ကျွန်တော်တို့ဒီနိုင်ငံမှာလည်းမျိုးပဲဖုန်းပြောမယ်ဘာပြောမယ်ဆိုရင်ကျွန်တော်တို့နာမည်ကျွန်တော်တို့က vin အခရာနေပဲကျွန်တော်ပြောပြရမှာဆိုတော့ vin အခရာကိုလည်းပြန်လေ့လာပါအားလို့ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုကျွန်တော်တို့ဒီနေ့စကားပြောသလားနဲ့ရမယ်နော်ကျွန်တော်တို့ဟိုနေ့တော့လောက်ခဲ့တဲ့ဟာလေးကျွန်တော်တို့ပြန်သွားကြည့်အောင်နော်ကျွန်တော်တို့ဟိုနေ့တော့ကြည့်သည်လေနော် cut ဆိုရင်ကျွန်တော်တို့ဥစားသွားမယ်နော်ဘယ်လိုရှိလဲဘေးတထယူဥစားမတထယူဝင်နော်ဒီ cut ဆိုတာမှာဆိုကျွန်တော်ဘယ်လိုပြောင်းမလဲမီနာ Mina kason ki ko a t s o n နော် cut ဆိုနော် cut ဆိုတာနေရာမှာ r နဲ့စုံတဲ့တော့ r နဲ့စုံတဲ့တော့ r ကိုဖြတ်ပြီးတော့ပြီးရင်ကျွန်တော်တို့ကျန်တဲ့အလုံးကနေ plus n ပေါ့နော်ကျန်တဲ့လုံး plus n နော်စီနာဆိုရင်ရော kasoစီနာ cut ဆိုနော် han
กาโซ han kat so เนาะ o နဲ့ဆုံးတဲ့တော့ကျွန်တော်တို့ o နောက်ပြန်တွဲထည့်ပြီးတယ် me กาโซเม kat so me อันนั้น เต กาโซเต kat so te he กาโซแปะ kat so bat เนาะကြည့်တာကိုပြောတာပေါ့နော်အဲ့ဒါမီနာ kat so ချင်တာ kat so เนาะကျွန်တော်တို့နောက်ထပ်အားလေးတစ်ခုသွားကြည့်မယ်เนาะနောက်တရားကျွန်တော်တို့ sasta လေ sasta ဆိုတော့ကျွန်တော်ဘယ်လိုရှင်းလဲဆိုရင်so with using view လေရလားဒါ sasta ဟုတ်ကဲ့ဆရာ sasta ဆိုတော့ကျွန်တော်ဘာနဲ့ဆုံးလဲ a နဲ့ဆုံးလဲเนาะ a ဖြတ်သွားလို့ရှိရင်ကျွန်တော်တို့ plus အနာဝဒီ pronoun တွေဟာသုံးမယ်เนาะ mina မီနာဆာစတန် mina sasta sina စီနာဆာစတက် sina sasta han ဟန်ဆာစတာ han sasta အာနဲ့ဆုံးတဲ့အတွက်အာပြန်လာเนาะ me မဲဆာစတာမဲ sasta me te တဲဆာစတာတဲ sasta te he တဲဆာစတာဘတ် sasta va เนาะဒီမှာเนาะအာနဲ့ပြန်ဆုံးတယ်เนาะโอเคเนาะတန်းစီယာလေတန်းစီယာမှာကျွန်တော်တို့ဘယ်လိုသွားမလဲဆိုတော့ချမ်းမြက်အောင်เนาะတန်းစီယာမီနာ တရားတန်းစီယံ မီနာတန်းစီစီ တန်း နာ တန်းစင်တန်းဆက် တန်းစီဟ တ န် န်းတန်းတန်းစာ မဲ တန်းစမဲ တန်းစီမဲတဲ တန်းစီတီနာ ဟဲ တန်းစီကဲ တန်းစီပါ တန်းစီ เนาะ တန်းစီ တို့ကကျွန်တော်တို့တရားသတိထားเนาะကျွန်တော်တို့တချို့တဆိုရင်စာအိမ်စာလုပ်တဲ့ဒီမှာဆိုရင်အများအပြည့်မှကြရเนาะဘာလို့ဆိုတော့အပေါ်ကအဆက်လေးတွေကြံခဲ့တာကိုသတိထားเนาะကျွန်တော်တို့ sa star နေရာမှာ sa star တို့ဘာလို့ဖြစ်နေလဲဒီအပေါ်ကအဆက်လေးတွေကြံခဲ့တာကိုသတိထားเนาะလာဦးလာကတချင်းဆိုတာပေါ့เนาะကျွန်တော်တချင်းဆိုရဲဆိုရင်ဘယ်လိုဖြစ်သွားနိုင်မလဲတီရာခင်းလားတီရာခိုင်လားမီနာကြလားတင်စာမျိုးကြလား ဆရာဟိုမုတ်လောက်ထားလို့ဆရာဟုတ် အဲ့ဆို okay အဲ့ဆိုတီတာခိုင်းလို့ရှိနော် ဟုတ် လာမီနာ မီနာလောက်လန် and a နောက်တစ်ခါစီနာလောက်လက် လောက်လတ်ဟန် ဟန်ကလောက်လာ မဲ လောက်လာမယ် လောက်လာမဲတဲ လောက်လာတဲ့ လောက်လာတဲဟဲ လောက်လာတဲ့ လောက်လာပါဟဲလောက်လာပါကဲပိုက်စတာလေအကျော်တွေပါတွေကြော်တာကိုကျွန်တော်တို့ဘယ်လိုပြောလဲတင်းစပယ်ဖိုးရလားတင်းစပယ်ဖိုးလား ဟုတ်ကဲ့ရပါတယ် မီနာ မီနာပတ်ပတ်တန် ပိုက်စတန်နော် ပတ်စ တာလို့ဖတ်တယ်နော်ပိုက်စတာနော်မီနာပိုက်စတန်စီနာ pasta sina pasta ပိုက် pasta စတတ်ဟန် that and sin paste ပိုက်စတာပိုက်စတာမဲ pasta mela pasta me ပိုက်စတာမဲ me တဲ de pasta te ပိုက်စတာ sta te ဟဲဆိုရင် he pasta va ဟဲဆိုရင်ပိုက်စတာဘတ်နော် sa va ဟုတ် ဟုတ်ပြီနော်ကျွန်တော်ပြန်ဖတ်ပြမယ်နော်ကျွန်တော်တို့ဒီမှာဆိုရင်ဒီလုံးကိုကျွန်တော်တို့ကပူဟူဝါလို့ဖတ်တယ်နော်ဒီလုံးကိုကျွန်တော်တို့ကပူဟူဝါနော်ပူဟူဝါဆိုရင်မီနာဆိုရင်ပူဟူန်စီနာဆိုရင်ပူဟူတ်ဟန်ပူဟူမဲပူဟူမဲတဲပူဟူတဲဟဲပူဟူဝတ်တရိရတယ်နော်ကျွန်တော်တို့ verb 1ကအမြဲတမ်း A မဟုတ်ရင် R သို့မဟုတ် R နဲ့ဆုံးပါတယ်အမြဲတမ်းအဲ့လိုမျိုးဆုံးပြီးဆိုရင်အဲ့ဒီနှစ်ခုမှာအဲ့ဒါကိုဖြတ်သွားလို့ဆိုရင်ကျွန်တော်တို့အနောက်က pronouns နဲ့ကျင်တွဲသုံးအောင်ဖြစ်ပါတယ်ကျွန်တော်တို့ mina ဆိုရင်ကျွန်ုပ်ဆိုရင်အမြဲတမ်းကျွန်တော်တို့ဘာနဲ့ဆုံးလဲဆိုတော့ an နဲ့ဆုံးတယ် sina ဆိုရင် t နဲ့ဆုံးတယ် han ဆိုရင်သူ့ရဲ့အနောက်ဆုံးတဲ့စကားလုံးပေါ့နော်လိုက်ပြီးတော့ပြန်တွဲပေးဖို့များတယ်
me ဆိုရင် am e te ဆိုရင် te e နဲ့ဆုံးတယ် he ဆိုရင် vad တို့မဟုတ် vad နဲ့ဆုံးတယ်နော်အဲ့ဒါလေးသတိထားပြီနော်ပြီးရင်ကျွန်တော်စနိုอ่ะနော်ဒီလုံးကတော့စနိုอ่ะလို့ဖတ်တယ်နော်မီနာစာနွန်နော်ကျွန်တော်ဟာရဆိုရင်ဖတ်တယ်မှာနော်စာနိုတ်စာနိုမေစာနိုတေစာနိုဗတ်နော်ဒါကတော့ကျွန်တော် cut ဆိုတာလို့ဖတ်တယ် cut ဆိုတာ verb v1 နော်မီနာဆိုရင် cut son စီနာ cut sot han cut so me cut so me te cut so te he cut so vat နော်ဒါကကျွန်တော်တို့ကြည့်တာနော် v1 နဲ့ကျွန်တော်တင်တာအများကြီးရှိပါတယ်အကလုံးကျွန်တော်မသွားအောင်နော်ဒီဥစားပဲအများအပြည့်တာဥစားဖြစ်တယ်ဆိုတော့ sa star လို့ဖတ်ရတာပေါ့နော်ပတ်စံငွေတွေပါလေစုတာပါနော် sa star လို့ဖတ်တယ်နော် sa star mina sa stan mina sa stan လို့ဖတ်တယ်နော် sa stan sina sa stat han sa star me sa sta me te sa sta te he sa sta vat နော်ပြီးတာကတာကိုပြောတာနော် tan sia mina tan sin sina tan sit han tan si me tan si me te tan si te he tan si vat ဒီစားကလာဦးလာလို့ဖတ်တယ်နော်မီနာလာဦးလန်စီနာလာဦးလတ်ဟန်လာဦးလာမေလာဦးလာမေတေလာဦးလာတေဟေလာဦးလာဗတ်ဒါကအကျော်တွေပါတယ်ကျော်တာနေပါလို့နေလဲဆိုရင်ကျွန်တော်ကကြော်နေဆိုရင်မီနာပိုက်စတန်စီနာပိုက်စတတ်ဟန်ပိုက်စတာမေပိုက်စတာမေတေပိုက်စတတ်တေ he paistavat နော်နားလည်နော်ဒီဗီဒီယိုပြောင်းဒီ verb 1ဒီကိုပြောင်းတာအဲ့လောက်ဒီမခက် verb 1တွေက verb တခြား verb နဲ့ဆိုရင်သူကပြောင်းတာလွဲတယ်နော်သူရဲ့အဆုံးနဲ့ဟာလုံးကကျွန်တော်တို့ verb vowel နှလုံးနဲ့တွဲဆုံးတာနော်အနောက်ဆုံးက a ရဲ့ b နားမှာလဲ vowel ဖြစ်နေရမှာပေါ့နော်အများအဖြစ်ပေါ့နော် a ရဲ့နောက်မှာလဲ vowel ဖြစ်နေရမှာ vowel နှလုံးဥမာဆိုကျွန်တော်ကြည့်မယ်ဆိုရင်ဒီမှာ r နဲ့ဆုံးပေးမယ်လေသူရဲ့အနောက်လုံးကလည်း r ဖြစ်နေနော် vowel ဖြစ်တာတွေ့ရတယ်နော် vowel နှလုံးနဲ့တွဲဆုံးတဲ့ဟာပြီးနောက်ဆုံးက r ဆိုရင် v1 ကိုကျွန်တော်ပြောတာနော် verb to be uxi ဖြစ်ပါတယ်အဲ့ဒါလေးနားမလဲဆိုကျွန်တော် group ပြန်နေမိပါကဲနော်ကျွန်တော်တို့ဒီမှာလဲဒီမှာဒီနှလုံးနဲ့ကျွန်တော်ဒီနှလုံးကကျွန်တော်ပြပြမယ်ဒီတော့ဒါ mur has to လို့ဖတ်တယ်နော် mur has to mur has to ဆိုတာကနောက်ကျတာပေါ့နော်ဥပမာဆိုအတန်းလာနောက်ကျတာတို့အလုပ်သွားနောက်ကျတာတို့ mur has to verb to be uxi ပဲသူလဲ r နဲ့ဆုံးတယ် b နားမှာ vowel ရှိတယ်နော်သူရဲ့နောက်မှာ mina mur has to mina mur has to mina mur has to tina mur has to han mur has to me mur has to me te mur has to te he mur has to that နော်အဲ့ဒါကဒီအသံတို့တွေအသံတော့မရလို့ရှင်တလားအဲ့ဒါလေးတွေ copy paste လုပ်ပြီးတော့ Google မှာလည်းထည့်လိုက်မယ်ဆိုရင်အသံလေးရှိတယ်နော်အဲ့ဒါမှလည်းနားထောင်ပြလို့ရပါတယ်ကျွန်တော်ကလည်းအသံတော့မရအောင်ဆိုမေးလို့ရပါတယ်ဒါ mat gusta ဆိုတာကကျွန်တော်တို့ခရီးသွားတာလဲသွားတာနော် mat gusta mina mat gustan mat gustan sina mat gustat han mat gusta me mat gusta me te mat gusta te he mat gusta vat နော်ဒါကခီးသွားတာနော် I was star ဆိုတော့ကနာချီတာဥပမာဆိုကျွန်တော်တို့ဥစားပေါ့နော်ဥစားမွန်ညူဒီမွန်တာမွန်ပြီးတော့နာချီတာပေါ့နော်ဟတ်ချီရိုက်တာအဲ့ဒါက I was star လို့ပြောပါတယ် Mina I was star Mina I was done Sina I was start Han I was
me I was the me te I was the te he I was the what နော် I was the ဆိုတာကကျွန်တော်တို့ငါချီတာငါချီဖြစ်တာချီဖို့တာငါချီတာနော်အဲ့ဒါ I was the လို့ကျွန်တော်ဖတ်ပါတယ် I was the နော်ဒီစာကတော့ rakasta လေချစ်တာပြောတာနော်ငါနေ့ကိုချစ်တယ်လို့ဘာလို့ဆိုရင် mina rakasta ငါချစ်တယ်ပြောတာနော် mina rakasta ကျွန်တော်တို့မှာကျွန်တော်တို့ဒါလေးဖတ်သွားမယ် mina rakasta နော် rakas เนี่ยมาrakasta เนาะไอ้ဖြတ်မယ်มีนาဆိုရင် rakastan mina rakastan เนาะစီနာ rakastat han rakasta me rakasta me te rakasta te he rakasta vat เนาะကျွန်တော်တို့အဲ့ဒါ rakasta ဆိုတာကချစ်တယ်ကိုပြောတာเนาะ love เนาะချစ်တာကိုပြောတာเนาะ rakasta ဆိုတာเนาะဒါကကျွန်တော်တို့ဒီခုနကသင်ခဲ့တဲ့ဟာလေးတွေပေါ့เนาะ v1 ကိစ္စလေးတွေเนาะတချို့စာလုံးတွေနားမလည်ဖတ်မရတာရှိလို့ဆိုကျွန်တော်အသံ file လေးကျွန်တော်ပြန်ပို့ပေးပါမယ်เนาะ ဆရာတခုလောက်မေးချင်တယ် ပြော ဟို star တို့ဘာလို့မှာ star vat မှာအဲ့ဟိုဟာအေးဟိုအော်တော့မှာပေါ့နော် ဟုတ်တယ် तू ကဒီ a နဲ့ဆုံးတဲ့ तू က a ကိုပြန်ထည့်ပြအဲ့ဒါမှာ vat နေရာမှာ vat ဖြစ်သွားတာပေါ့နော်အဲ့တော့ तू ကအတော့မှာဒီ a ဒီဘိုးသားပေါ့အဆက်နဲ့ဆုံးတဲ့ဟာဆိုရင်အဆက်နဲ့ဖြစ်သွားတာများတာပေါ့နော်ပြီးရင် vocally u နဲ့တွဲတာဟာလဲဆိုရင်ဒါလည်းနောက်မှကျွန်တော်ရှင်းပြမယ်အဲ့ကျွန်တော်ကိုယ်တိုင်လည်းအဲ့ဒါတွေမရှိဘာကြောင့် तू စကားပြောသွားရင်လည်းသူ့ထက် तू နားလိုက်မယ်ဟို failure နေဆိုရင်ကျွန်တော်တချို့ဆိုကျွန်တော်မေးတယ်ဘာကြောင့်အဲ့ဒီ vat က vat မဖြစ်မလားဒါ vat ဖြစ်လာလို့ဆိုတော့တို့တွေကလည်းငယ်ရွယ်ဒီမျိုးပြောတာအတွက်ဒီမျိုးတို့နားလဲတာပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့နားလဲမူရတော့အစာလုံးအများဖြစ်ကြဒီလိုအနောက်မှာအဆက်နဲ့ဆုံးအနောက်ရဲ့ဒီ vocally အနောက်သူ့အနောက်မှာပြည့်စင်မှာဖြစ်ပေါ်တော့ဒီမျိုးအဆက်ပါလာနဲ့ဆုံးမဲ့ဆိုရင်ဒီမျိုး vat ဖြစ်သွားတာပေါ့နော်ဒါမှမဟုတ်ဆိုလေဒီ u တို့ဘာလို့နဲ့ဆုံးတာဆိုအများဖြစ်လဲ vat ဖြစ်သွားတာရှိတာပေါ့နော်အဲ့ဒါလေးကျွန်တော်နောက်မှတစ်ချက်ပြင်ဆင်ပြအောင်ပေါ့နော်စကားပြောသွားရင်လည်းသူ့ဘက်သူဥစားပေါ့ရသွားလိုက်ပြီပေါ့နော်ဒီအနောက်က vat နဲ့ဘာကြောင့်ဆုံးလဲဆိုရင်အနောက်မှာကျွန်တော်တို့ဒီအနောက်နဲ့အရှေ့နဲ့ညမှာဒီအပွားအဆက်နှစ်ခုမှာဆိုရင်တို့ပေါ့နော်ဒီ u တို့ပေါ့နော်အမှဆို vowel နဲ့ဆုံးတာမဟုတ်ဘူးဒါပေမဲ့တချို့စကားလုံးတွေဆုံးတာဟာတယ်နောက်မှကျွန်တော် list လေးထုတ်ပြီးပြန်ပြောပြရမယ်ကျွန်တော် English မှာစမှာဆိုရင်လည်းတချို့စာလုံးဆိုရင်ကျွန်တော်အလွတ်ကြားဟာတာရှိတာပေါ့နော်အဲ့လိုပေါ့တချို့စာလုံးလို့ဆိုရင်ကျွန်တော်တို့ပုံစံနဲ့သွားတချို့စာဆိုပုံစံကြားတယ်ဖင်လာမှာလည်းအဲ့လိုမျိုးရှိတယ်ပေါ့နော်အဲ့ဒါနောက်တော့ကျွန်တော်တခြားလေးပြန်ပြောရှင်းပြမယ်နော်ဒီနေ့ကျွန်တော်တို့သွားချင်တဲ့ဟာလေးကတော့လေဒီ v1 ကိုပဲကျွန်တော်တို့ v1 ကနှစ်ကျပြန့်တယ်ပေါ့နော်ဒီ v1 ကိုပဲကျွန်တော်တို့ဒီနောက်ထပ်စလုံးတွေအများကြီးရှိတယ်နော်အဲ့ဒီ v1 เนี่ยကျွန်တော်တို့ kpt ပြောင်းတာကိုကျွန်တော်တို့သွားမယ်နော်ကိုပဲ့တယ်မှုဆိုပေါ့နော်ဒီကိုနဲ့ပဲ့နဲ့တယ်နဲ့ဝင်ဆုပ်လာပြီးဆိုရင်ဒါတွေကိုကျွန်တော်တို့ဘယ်လိုပြောင်းမယ်ပေါ့နော်ဒီကိုပဲ့တယ်နဲ့ပတ်သက်ပြီးကျွန်တော်တို့ဒီနေ့အနေနဲ့ရှင်းပြသွားမယ်နော်ပြီးလို့ဆိုရင်နားမလည်လို့ဆိုရင်ကျွန်တော်ပြန်သွားလို့ရမှာ verb to be ux မှာဆိုကျွန်တော်တို့ကဒီကိုနဲ့ပါတဲ့စကားလုံးတွေဆိုကျွန်တော်ပြောင်းပေးရမယ်နော်ဥပမာသူပေးရနော်ကိုနှလုံးဆိုရင်တစ်လုံးပဲဖြစ်သွားတာမျိုးပေါ့နော်ကိုနှလုံးရှိတယ်ဆိုရင်တစ်လုံးပဲဖြစ်သွားတယ်ကိုတစ်လုံးပဲရှိတယ်ဆိုရင်တော့ပျောက်သွားတာမျိုးပေါ့နော်အဲ့ဒါဆိုကျွန်တော်တို့ဒီမှာလေး list ရှိတယ်နော်ဒီမှာသူပြတာနော်ကိုနှလုံးဆိုရင်ကိုတစ်လုံးဖြစ်သွားတယ်တဲနှလုံးဆိုရင်တဲတစ်လုံးပြောင်းသွားတာမျိုးပေါ့နော်ပဲနှလုံးရှိတဲ့ဟာဆိုရင်ပဲတစ်လုံးပဲဖြစ်သွားတာမျိုးပေါ့နော်ကိုတစ်လုံးပဲဆိုရင်ကိုဖြုတ်ထွက်လိုက်ရတာပေါ့နော်ကိုတစ်လုံးပဲပါတဲ့ဟာဆိုရင်ကိုဖြောက်လိုက်ရတယ်ပြီးရင်ပြန်သွားလို့ရတာပေါ့နော်တဲဆိုရင်ကျွန်တော်တို့ဒဲပြောင်းလိုက်ရတယ်ပဲဆိုရင်ကျွန်တော်တို့ဗေပြောင်းလိုက်ရတယ်နော်unko ဆိုရင်ကျွန်တော်တို့ unge ကိုပြောင်းပေးရတယ် ampe ဆိုရင်ကျွန်တော်တို့ am ကိုပြောင်းပေးတာပေါ့နော်ဒီစကလုံးတွေစကလုံးအသေးအဲ့ဒါကိုမှတ်ထားအောင် e တဲ့ဆိုရင်ကျွန်တော်တို့ e ပြောင်းပေးလိုက်ရတယ်ပြီး ante ဆိုရင်ကျွန်တော် an ပြောင်းပေးရတယ် r တဲ့ဆိုရင်ကျွန်တော်တို့ r ဖြစ်သွားတယ် e ကို a ဆိုရင် e ဖြစ်သွားတာပေါ့နော်ကိုကနေ တွေပြောင်းသွားတာပေါ့နော်ဒါတွေကကျွန်တော်ပုံသေးမှတ်ရမှာဟာတွေပေါ့နော် r ကို a ဆိုရင်ကျွန်တော်တို့က r ဖြစ်သွားတာပေါ့နော်ဒါပေမဲ့ဒီစာလုံးတွေကတော့လာတာ
အရင်ကြီးလည်းမများဘူးပေါ့နော်မှတ်ရလဲလွယ်တယ်ပေါ့နော်အဲ့လောက်ကြီးမများဘူးပေါ့နော်ဥပမာလေးကျွန်တော်တို့ဘေးနားမှာကြည့်မယ်ဆိုရင်နုကူဝါဆိုရင်အဲ့တာကိုပြောတာပေါ့နော်နုကူဝါမှာဆိုကျွန်တော်တို့ဒီ verb to be ux ပဲပေါ့နော်ဘာကြောင့်လဲဆိုတော့ तू ကစကားလုံးနဲ့ဗာလဲအာနဲ့စုံတာနော်ဒါပေမဲ့သူ့မှာကိုယ်နှလုံးရှိတာကိုမြင်ရတယ်နော်အဲ့ဒါကိုကျွန်တော်တို့ပြောင်းမဲ့ဆိုရင်ကိုယ်တစ်လုံးဖြတ်ပေးရတယ်ဒီမှာကျွန်တော်တို့မြင်တယ်နော်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့နုကူဖြစ်သွားမီနာဆိုရင်ကျွန်တော်တို့နုကူဖြစ်သွားတယ်နော်သိထားမိတယ်နော်ကျွန်တော်တို့နုကူဝါမှာနော် verb to be ux ဖြစ်တယ်ကျွန်တော်တို့ဒီရဲ့သူ့ရဲ့ basis form ကနေကျွန်တော်တို့ကဒီ personal form ကိုပြန်ပြောင်းပေးမယ်ဆိုရင်ကျွန်တော်တို့ကအာကိုဖြတ်ပြီးတော့အာနဲ့အာကိုဖြတ်ရမယ်ပြီးလို့ရှိရင်ကိုယ်နှလုံးမှာတစ်လုံးဖြောက်ပေးရမယ်เนาะအာဖြတ်မယ်ကိုဖြတ်မယ်ဘာကြံမလဲဆိုရင်နုကူပဲကြံမယ်နော်နုကူပဲကြံမယ်เนาะအဲ့လိုမျိုးဆိုတော့ကျွန်တော်တို့အဲ့ဒါကိုပဲအရင်ဆုံးလေးပေးရမှာပြီးလို့ရှိရင်ကြံတာလွယ်သွားပြီပြီးလို့ရှိရင်ကျွန်တော်တို့ကမီနာဆိုရင်ဘာဖြစ်သွားမလဲအပေါင်းတဲအန်နော်စီနာဆိုရင်အပေါင်းတဲဟန်ဆိုရင်ကျွန်တော်တို့ကဟန်နေရာမှာသိထားရမှာเนาะဒီကိုပဲတဲပြောင်းတဲ့နေရာမှာဟန်ကြလို့ရှိရင်သူ့ရဲ့ basic form ပြန်လာတာများတယ်เนาะဒီဥစားပေါ့ basic form နုကူကနေရာကိုကျွန်တော်တို့ကဥစားပေါ့เนาะ a ဖြတ်လိုက်ပြီဆိုရင်ကျွန်တော်တို့ကနုကူကြံတယ်เนาะဟန်ဦးကိုဦးနုကူကျွန်တော်တို့ကြံတယ်เนาะအဲ့ဒါကျွန်တော်တို့ဟန်မှာဆိုရင်အများပြည့်သိထားရမယ်เนาะဟန်တလုံးကအဓိကမေးမယ်ဟန်မှာဆိုကျွန်တော်ဒီ basic form ပြန်လာမယ်เนาะနုကူဒါပေမဲ့သူဘာနဲ့ဆုံးလဲဦးနဲ့ဆုံးတဲ့အတွက်ကျွန်တော်တို့ဦးသုံးပြန်ထည့်ပြရမယ်ဟန်နုကူเนาะဒီမှာကျွန်တော်တွေ့ရเนาะဒီမှာကျွန်တော်တွေ့ရเนาะနုကူဆိုပြီးတော့ကျွန်တော်သူရေးတာเนาะဟန်ကတော့ပုံသေးမှတ်ထားရမှာ base လုံးမှာဒီဟန်ရောက်လာပြီဆိုရင်အများကြီးသူရဲ့ basic form အဲ့ဒီ basic form တွေကနေ personal form ကိုပြန်လဲလိုက်ပြီဆိုရင်အဲ့ဒီလဲတဲ့စကားလုံးပဲကျွန်တော်ပြန်သုံးရတာပေါ့နော်ဒါတွေကလဲသွားတစ်ဖက်ဆိုတိသွားလိုက်ပြီပေါ့နော်အဲ့ဒါမှကျွန်တော်ဦးနာတင်ပြောသလိုပဲမီနာကျွန်တော်အစီလေးလုပ်မယ်ကိုမီနာလည်းကျွန်တော်ဒီမှာအစီလေးလုပ်မယ်နော်ခဏဒီမှာကျွန်တော်တို့ဒါလေးတစ်ခုထည့်လိုက်မယ်ဟုတ်ပြီနော်ကျွန်တော်တို့ဦးနာပါစီလဲနုကူပါနော်တဖြည်းလေးကျွန်တော်ရှင်းပြမယ်နော်ကိုမီနာလည်းအောင်အရင်မဆုပ်ပါအောင်မရှင်းပြောပါနုကူပါဆိုတာကျွန်တော်တို့ V1 ပေါ့နော် verb to be ux နော် V1 နော်နုကူက V1 ဘာကြောင့် V1 ဖြစ်တာလဲသူက R နဲ့ဆုံးလို့ဖြစ်တယ်နော် vocally to vocally နဲ့ဆုံးလို့ဖြစ်တယ်သူရဲ့နောက်ဆုံးမှာ R ဖြစ်ပြီးတော့သူရဲ့နောက်မှာ U နော်ဒါမှတွေ့တယ်နော် U ဆိုတာကလည်း vocally ပဲနော်ကျွန်တော် vocally မှာကျွန်တော်ပြောပါမယ် vocally မှာဘာတွေရှိလဲ R E O A O U A U နော်ဒီမှာ vocally ရှိတယ်နော်အဲ့ဒါတွေက vocally ဖြစ်တယ် Finland ရဲ့ verb ပေါ့နော် vocally နှလုံးနဲ့တွဲဆုံးတဲ့ဟာဆိုရင် V1 ဖြစ်တယ်နော်ဒါပေမဲ့အနောက်ဆုံးမှာ R ဖြစ်ရမှာနော်အနောက်ဆုံးမှာ R ဖြစ် R နဲ့တွဲပြီးတော့ vocally နဲ့ R နဲ့တွဲဆုံးတဲ့ဟာဆိုရင် V1 ဖြစ်တယ် verb to be ux ဖြစ်တယ်နော်ကျွန်တော်တို့ R ဆုံးတဲ့အတွက်ကျွန်တော်တို့ဒီစာကိုကျွန်တော်ပြန်ဒါက basic form ကနေကျွန်တော်တို့ဒီ personal form ကိုကျွန်တော်ပြောင်းမယ်ဆိုရင်ဒီ R ကိုကျွန်တော်အရင်ဖြတ်ထုတ်ပေးမယ်နော် N U ko U နုကူကြတယ်နော်နုကူကြတဲ့အတွက်ကျွန်တော်တို့ကအခုနကကျွန်တော်တို့သင်ခဲ့ပါပြီကိုနှလုံးဆိုရင်ကျွန်တော်တို့ဘာပြောင်းပေးရမလဲဆိုတော့ K ကိုတစ်လုံးပဲကြံမယ် K တစ်လုံးကြံဟုတ်တယ်အဲ့လိုမျိုးဆိုတော့ကျွန်တော်တို့ဒီနုကူကနေကျွန်တော်တို့နောက်တစ်ဆင့်ပြောင်းပေးရမယ်နော်အခုနကိုနှလုံးမပါတဲ့ဟာဆိုတော့နှစ်ဆင့်ပြောင်းရမယ်ဒီမှာနှစ်ဆင့်ပြောင်းပေးရအောင်နော်ပထမတစ်ဆင့်ကကျွန်တော်တို့ R ကိုဖြတ်လိုက်တယ် personal ဟိုစာ form ကိုကျွန်တော်တို့ပြောင်းလိုက်တယ်ဒါပေမဲ့ကျွန်တော်မှာ K နှလုံးရှိတဲ့အတွက် K နှလုံးလည်းတစ်လုံးကိုနှလုံးရှိတဲ့အတွက်ကိုတစ်လုံးပြန်ဖြတ်ပြရဖြစ်တဲ့အတွက်ဘာကြံမလဲဆိုတော့နုကူပဲကြံမယ်နော်အဲ့လိုမျိုးဆိုတော့ဒီလုံးကိုကျွန်တော် main ထားပြီးစကားပြောရမှာနော်အဲ့လိုမျိုးဆိုတော့ကျွန်တော်မီနာဆိုရင်ကျွန်တော်တို့ဘာဖြစ်မလဲမီနာနုမီနာနုကွန်မီနာနုကွန်မီနာနုကွန်ဟန်ဆိုရင်နုကူဟန်ဆိုရင်ကျွန်တော်ဒီလုံးပြန်သုံးမယ်ဟန်ဆိုရင်ဟန်နုကူနော်ဘာလဲဆုံးလဲအာဝဲနဲ့ဆုံးလို့โอเคပါကျွန်တော်ဦးနဲ့ဆုံးတဲ့ဦးပြန်ထည့်ပါဟန်မှာသိထားပဲเนาะဟန်ကအမြဲတမ်းသူ့ရဲ့ပြောင်းထားတဲ့စကားလုံးပဲကျွန်တော်ပြန်လာတာเนาะအများကြီးပေါ့เนาะအဲ့လိုမျိုးဆိုတော့ဟန်နေရာမှာ
ဒီမဲဆိုရင်ရော နုကိုမဲ နုကိုမဲ မဲဆိုရင်နု တဲ မဲတဲဆိုရင် တဲ နုကိုတဲ ကူ ဟဲနုကူဘက်ဟဲမှာလဲအေးနော် ကူဘတ်နော်ဟုတ်တယ်နော် နုကိုဘက် ဟဲကြတော့ဟိုအားကြောင့်ကိုပက်တဲ့ချိန်နာလားဆရာ ဟာနဲ့ဟဲမှာဟုတ်တယ်ဟာနဲ့ဟဲမှာသူကမချေဘူး ဟဲနဲ့ဟဲမှာ မချင်းရင်ကေနှလုံးဖြစ်ရမှာဆရာ ဟုတ်တယ်ပြင်လို့ပြရမယ် နှလုံးပြရ โอเคနော်ကျွန်တော်တို့ကဒီကိုပဲတက်မှာကိုနှလုံးဆိုရင်ကျွန်တော်တို့က K တစ်လုံးနဲ့တော့ကိုတစ်လုံးပဲကြံမယ်နော်ကိုနှလုံးဆိုရင်ကျွန်တော်ကကိုတစ်လုံးပဲကြံမယ်နော်ကျွန်တော်တို့ဦးလာပါဒါကကျွန်တော်နုကူကပြောတာနော်ဦးလာကျွန်တော်အောက်တာမယ်ပြောသွားမယ်ဆိုတော့ဟဲ့နုကူဆိုတာကအဲ့ဒါပြောတာနော်မီနာနုကူအခုကျွန်တော်တို့ကမေတ္တာစိနာတဲလို့မေးလာနေပါလို့နေတာလဲအာမီနာနုကူဆိုလဲရပါတယ်အတူရုပ်လေးပေါ့နော်ဒါပေမဲ့အစီလဲဖြူလို့ရတာဟာနောက်မှကျွန်တော်ပြောမယ်နော်အဲ့ဒါကကျွန်တော်ဥပဒါကိုနှလုံးဟာကိုကျွန်တော်ပြန်ပြောင်းတာပေါ့နော်နောက်တဲ့ကိုနှလုံးပါတဲ့စကားလုံးလေးကျွန်တော်ရှာပြီးတော့ website မှာ ASR ပေါ်ပြီးတော့ကျွန်တော်ပြန်ပို့လာပေးမယ်ပြန်လဲလို့ရအောင်ပေါ့နော်ကျွန်တော်တစ်လုံးယူသွားပြီးတော့အဲ့လုံးလေးနဲ့ပတ်သက်တာဟာကျွန်တော်ရှာပြီးရမှာနော်ကိုနှလုံးနဲ့များတာဟာရေပေါ့နော်အခုကျွန်တော်တို့ otta ဆိုရင်ပါလဲယူတာကိုပြောတာနော်ကျွန်တော် otta သွားကြည့်မယ် otta လေ otta ဆိုအဓိပ္ပာယ်ပါလဲ otta ဆိုတာလေသူလဲ verb လာလဲဆိုတော့ verb to be ရှိပဲเนาะ 1 ဟုတ်တယ်เนาะ otta နဲ့ကျွန်တော်တို့ r ကိုဖြတ်လိုက်မယ်ဆိုရင်ပါကြံမယ်ဆိုရင်ကျွန်တော်တို့ otta လို့ပြန်เนาะဒါကကျွန်တော်တို့ကကိုပါလဲတဲတဲကိုကျွန်တော်တို့ကပြန်ပြောင်းပြရမှာဖြစ်တဲ့တော့တဲတဲပြီးတစ်လုံးကြံမယ်တစ်လုံးမကြံဘူး တဲကတစ်လုံးမဲကျန် တစ်လုံးမကြံဘူးကျွန်တော်တို့က o ta OTA အောက်တာ ဟုတ်တယ်ကျွန်တော်ဒီ otta ကိုကျွန်တော်တို့ပြန်ပြောင်းမယ်ဆိုရင် mina ဆိုရင် မီနာအောက်တန် mina o tan OTAN အောက်တန် mina otat han OTAT အောက်တန် otta เนาะ otta me မဲအောက်တာမဲ me otta me te တဲအောက်တာတဲ otta te he otta otta va ပုတ်တာဘက် ဟဲမှာကတော့ဒီ form ပြန်လာတယ်เนาะဟဲမှာဟဲနဲ့ဟာနဲ့တိထားเนาะအဲ့ဒီ form ပြန်လာတယ်เนาะပြီးမှလိုအပ်တဲ့စကားလုံးတွေဖြည့်ထည့်ပေးအောင်မယ်เนาะအဲ့ဒါမှလည်း otta ဆိုတာယူတာ mina ottan ဒါနေယူမလားဆိုရင်ငါယူမယ်ပေါ့ငါအဲ့ဒါယူမယ်ဆို mina ottan sen mina ottan sen ငါအဲ့ဒါကိုယူမယ်ပေါ့နော် mina ottan ဆိုတာယူတာကိုပြောတာเนาะအဲ့ဒါကျွန်တော်တို့ tt เนาะတဲနှလုံးကိုကျွန်တော်တို့တဲနှလုံးပဲဖြစ်အောင်ပြောင်းတာเนาะပြီးရင်ကျွန်တော်တို့မရှင်းအောင်လဲပဲလက်နော်ဒါကိုကျွန်တော်နောက်တော့ share လုပ်မယ်နော်ဒီလုံးလေးကျွန်တော်နှစ်ပတ်သက်ပြီးကျွန်တော် share လုပ်ပြီးမယ်နော်ပြီးအဲ့ဒါနှစ်ပတ်သက်ပြီးကျွန်တော်စကလုံးလေးပြန်တင်ပါမယ်ကျွန်တော်ပဲနှလုံးဆိုကျွန်တော်ပဲတစ်လုံးဖြစ်သွားတယ်နော် PP ရနေ opia ဆိုတာဘာပြောတာလဲဆိုတော့ OPIA opia ဆိုတာတင်တာကိုပြောတာနော် opia ဆိုတာက verb to be ရှိပဲနော် v1 r နဲ့ဆုံးတော့ r ကိုဖြတ်မယ်ဆိုပါကြံမလဲ OP ဒါပေမဲ့ကျွန်တော်တို့ကပဲနှလုံးကိုပဲနှလုံး ထုတ်တဲ့ခါကျတော့ OPR OP ပဲကြံမယ်နော် နော်ဒီ OP ပဲကြံမယ်နော်ပြောင်းလိုက်တော့နော်အဲဆိုရင် mina ဆိုရင် Open ဆိုလို့ရှိရင် Open mina open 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 Sina open sina open နော် and ဆိုရင် and Open OP နော် me OPE me te OPE OP te he ope i OPE โอเคနော် ope အဲ့ဒါလေးကပဲပါနော်တကယ်လို့များကိုဆိုရင်ကျွန်တော်ကိုတစ်လုံးမရှိတယ်ဆိုတော့က Q ကိုပြပါမယ်နော်ကိုပြပါမယ်နော်ကိုတစ်လုံးမရှိတယ်ဆိုရင်ကိုပြပါကိုတစ်လုံးမကျန်တာဆိုကျွန်တော်တို့မှာဆိုရင်ဗာရှိမယ်ဆို look care နော် look care ဆိုတော့ဘာပြောတာလဲ လူကရဖတ်တာ ဖတ်တာကိုပြောတာနော်စာဖတ်တာကိုပြောတာ look care ဆိုလဲကျွန်တော် verb to be ux ပဲနော်အားနဲ့ဆုံးလဲအားနဲ့ဆုံးတယ် အားနဲ့ဆုံးတယ် ဆိုတော့
look at ကျန်မယ် လူကေတန် အဲ့ကျွန်တော်က K ကိုပြောင်းပြီးမယ်ဆိုခုပဲ the white တယ်လို့ပေါ့နော်ပြောင်းပေးရမယ်ဆို K ဆိုကျွန်တော်တို့ကဘာမှမကျန်တော့ဘူးเนาะအဲ့လိုမျိုးဆိုတော့ဘာကျန်မလဲ လူရဲ့ လွဲပဲကျန်မယ် လူ เนาะโอเคเนาะဒီလွဲပဲကျန်မယ်เนาะအဲ့ဆိုမီနာဆိုရင် လူအန် မီနာဆိုလို့ရှိရင်လူအန် မီနာ lowen စီနာ လူ လူ ရဲ့ ဝက် lowen han လူရဲ့ လူ လူ လူကီ han မှာဆိုဘာဖြစ်ရမလဲဒါကတက်လာမယ်เนาะ han မှာဆိုရင် look ကတက်လာမယ်ဒါပေမဲ့ a နဲ့ဆုံတဲ့တော့ a တလုံးထည့်ပေးရတယ်เนาะဒီမဲ လူရဲ့မင်း lowen လူအမဲ တဲ လူရဲ့တဲ လူဝက်တဲ့ hair လူကဲပတ် look လူကဲပဲ โอเคเนาะအဲ့ဒါလေးကတော့ကိုပြန်ပြောင်းပေးရအောင်เนาะဒီ very to be တွေကတိခါလေးကိုလေးလာမယ်ဆိုတော့အရင်မခတ်တယ်လို့နည်းနည်းလက်ခတ်တယ်ရှုပ်တော့ပေါ့ဒါပေမဲ့သူ့စကားပြောရများလို့စိတ်ထားရင်ပြေးသွားလိုက်မယ်ကျွန်တော်တို့ဒီ very to be ကျွန်တော် finland ဆက်ရောက်တော့ကျွန်တော်က very to be ကိုအသေးသင်ရတာဒီမိနောက်ပိုင်းစကားပြန်ပြောတော့တကယ်လဲလက်တွေ့မှာဒါတွေအဲ့လောက်ဒီမသုံးအောင်ပြောနေဒီ V1 V2 တွေမေးကုန်အောင်အမေကဆိုတော့စကားပြောဆိုကိုယ့်ဘာကိုအချင်းပါသွားတယ်အချင်းပါသွားလို့ဆိုရင်ဒီ V1 တများလည်းမေးမယ်ဆိုရင်တစ်ခါပြန်မေးရတယ်သူကမေးလွယ်တယ်ပေါ့နော်တစ်ခါတလေဆိုရင်โอเคเนาะကျွန်တော်တို့ဒီတဲကနေကျွန်တော်တို့ day ကိုပြောင်းတာသွားမယ်เนาะ တဲရတီ တဲကနေကျွန်တော်တို့ day ကိုပြောင်းတာเนาะပဲကနေပဲဆိုရင်ဘာဖြစ်သွားမလဲဆိုပဲကိုကျွန်တော်တို့ တဲ day ကိုပြောင်းပြရမယ်เนาะပဲဖြစ်ပဲပါတယ်ဆိုရင်ကျွန်တော် day ပါမယ်ကျွန်တော်တို့ verb to be เนาะ V1 တကပဲပါတယ် verb ဆိုရင်ကျွန်တော်တို့က day ပြောင်းပြရမယ်เนาะဥပမာသူပါပြလာဆိုတော့ so ပြရလို့ပြရတယ်เนาะ ပဲဆိုပဲ ပီယာဆိုတာကဆိုပီယာဆိုတာကဆိုဗီဟိုစားပေါ့ဟိုစား agree လုပ်တာပေါ့နော်တယောက်နဲ့ agreement လုပ်တာပေါ့နော်ဆိုပီတာပေါ့နော်အဲ့ဆိုကျွန်တော်တို့ဗာနဲ့ဆိုအာနဲ့ဆုံးနေဆိုရင်ဗာကြံမလဲဆိုပီကြံမယ်နော် ဆိုပီ အဲ့ဒါကိုကျွန်တော်တို့က ပဲပြောင်းဖဲ ဘာနဲ့လဲ ပဲပြောင်း ကျွန်တော်တို့တဲရနေဒေကိုကျွန်တော်ပြောင်းတဲရနေဒေကို တဲရနေတဲကိုကြော်อ่ะဟုတ် ကျွန်တော်ဗာလုပ်နေပြီခဏကျွန်တော်ပီတာပီတာဖြစ်ရမှာပီတာเนาะပီတာเนาะကျွန်တော်တို့ကပီတာဖြစ်ရမှာเนาะပီတာဆိုတာဘာပြောတာလဲကြိုက်တာကိုပြောတာเนาะပီတာဆိုတော့ကြိုက်တာကိုပြောတာကျွန်တော်တို့ဘာနဲ့ဆုံးလို့ဆိုအာနဲ့ဆုံးတော့ကျွန်တော်တို့ဘာကျင်မလဲပီတာပဲကျင်မှာเนาะအဲ့ဒီပီတာကိုကျွန်တော်တို့ကဘာပြောပြရမလဲဆိုတော့ပဲကိုဒေဖြစ်သွားတဲ့တော့เนาะ ပီတာ ပီတာဖြစ်သွားတာเนาะပီတာเนาะโอเคเนาะကျွန်တော်ဒီလုံးကိုအဓိကမိန်ထားမယ်နော်မီနာဆိုရင် ပီတန် ပီတန် ပီဒန် တန် စီနာ ပီတက် နာပီတက် ပီဒတ်ဟန် ပီတာ အဲ့ဆိုဒီလုံးပြန်လာတယ်နော်ပီတာဒါဘာနဲ့ဆုံးလဲအာနဲ့ဆုံးတယ် အာနဲ့ဆုံးတယ် အာ တလုံးပြန်ထည့်ပြတယ်နော် တလုံးပြန်ထည့် ဖြစ်သွားတယ်နော်မဲ ပီတာမဲ လာမင်း ပီဒါမဲတဲ ပီ ပီ တာ တာတဲ ပီဒါတဲဟဲ ပီတာပ ပီတာပဲ ပီတာ that နော်အာနဲ့ဆုံးတဲ့တော့ကျွန်တော်တို့အာပဲဆုံးပြတယ်နော်ပီတာ that နော်โอเคနော်နည်းနည်းနားလေတော့လားဒါပေမဲ့သူကပုံစံမရမဟာထားတွေပေါ့နော်အရင်ကြီးတက်ဆရာမလို့သူကပြောနေသူကကိုယ်ပြန်တော့ကိုလေနားရင်လာဟုတ်လားဒီကျွန်တော်တို့ပယ်ကိုကျွန်တော်တို့ veil နဲ့ပြန်ပြောင်းပေးမယ်နော်ပယ်ကို veil နဲ့ပြောင်းတာ ဆိုပီယာ ဆိုပီယာလေနော်ဆိုပီယာကျွန်တော် agree လုပ်တာနော်တစ်ခုခုပေါ့နော်ဆိုပီယာဆိုရင်ပြန်ဆုံးဆိုတော့ R နဲ့ဆုံးတယ်နော်ဒီပါကြံမလဲဆိုပီကြံမယ်နော်ဆိုပီကြံမယ်ဒါပေမဲ့ဆိုပီကိုကျွန်တော်တို့ကပြန်ပြောင်းပါလဲပယ်ကိုကျွန်တော်တို့ဘာဖြစ်ရမလဲ ဖဲ ဟုတ်တယ်နော်ပယ်ကိုကျွန်တော်တို့က veil ပြောင်းပြရမှာဖြစ်တဲ့တော့ဘာကြံမလဲဆို ဆို V ဖြစ်သွားနော်โอเคနော်ဒီဆို V နဲ့ဒီဆို P ကိုကျွန်တော်တို့ပေါ့နော်โอเคနော်အဲ့ဆိုမီနာဆိုရင် မီနာ မီနာဆိုရင်ဆို V စီနာ ဆိုဗီယက် ဆိုဗီယက်ဟန် ဟန် ဟန်ဆို ဟန်ဆိုတာဒါဖြစ်လဲဟန်ဆို P ဒါဘာနဲ့ဆုံးလဲ E နဲ့ဆုံးတဲ့တော့ E လုံးနဲ့လုံးနော်ဟန်ဆို P မဲ ဆိုဗီမဲ ဆို V မဲတဲ ဆိုပီ ဆိုဗီတဲ တဲဟဲ ဆိုပီ ဆိုဗီဘတ် နော်ဒီလုံးပြန်တော့လေ့တာတော့ဒီ
ဒီလုံးကအမြဲတမ်းဟိုသာဟန်နဲ့မဲနဲ့တက်သုံးတာเนาะဒီ ask the back တယ်လို့မှာเนาะဒီစားတွေပို့ပက်တယ်တောင်းနေရမှာเนาะ โอเคเนาะအဲ့ကျွန်တော်တို့ရမ်းမသွားဘူးဒါတွေကိုကျွန်တော်နောက်မှပြောတာကျွန်တော်ဟာတွေကိုကျွန်တော်ပြန်ပြင်ဒီလောက်ပဲကျွန်တော်တို့နှစ်သွားတာเนาะကျွန်တော်ဟာတွေကိုလည်း WhatsApp ကနေကျွန်တော်တို့ပြန်ပြီးတော့ပို့ပေးမယ်ကျွန်တော်ဟာတွေကအဲ့လောက်ဒီမှာခက်ပေါ့เนาะဥပမာလေးရှိတဲ့အတွက်ပြန်လုပ်လို့ရတာပေါ့เนาะအိမ်မှာကျွန်တော်ဒီစလုံးတွေကျွန်တော်ပြန်ပြောပြမယ်เนาะပြီးလို့ရှိရင်ဒါလေးလည်းကျွန်တော်ပို့ပေးမယ်เนาะဒီတော့ဓမ္မပြောရတဲ့အတိုင်းပဲကိုဆိုရင်ကျွန်တော်ဒါက strong ပေါ့နော်ဒီ strong ဆိုတာကဘာဟာဆိုတာ strong ဟိုစားပေါ့နော် voice ပေါ့နော်ပြီးရင်ဒါကဟိုစားပေါ့ soft voice ပေါ့နော်ဥပမာဆိုကျွန်တော်တို့က nukua ဆို verb နော်ပြီးရင်ဒီမှာသူက nuku မကျွန်တော်တို့ nuku နဲ့မတူဘူးသူက soft voice နဲ့သူက strong voice နှစ်ခုရှိတယ်သူရဲ့ဒီ basic form တွေကတော့ strong ဖြစ်တယ်ပြီးလို့ရှိရင်သူရဲ့ဒီဟိုစားပေါ့ personal form တွေပြန်တောင်းလိုက်မယ်ဆိုရင်သူက soft ဟိုစားအသံလေးပြန်ထွက်လာတာပေါ့နော်ဒါမှမဟုတ်ကိုဆိုရင်ကျွန်တော်တို့ကဘာဖြစ်သွားမယ်ဆိုရင်ကိုတစ်လုံးပဲကြံမယ်နော်တဲ့နှလုံးဆိုရင်လည်းတဲ့တစ်လုံးပဲကြံမယ်တဲ့နှလုံးဆိုရင်တဲ့တစ်လုံးပဲကြံမယ်ကိုဆိုရင်ဘာမှမကြံတော့ဘူးနော်တဲ့ကိုကျွန်တော်တို့ဘယ်ပြောင်းပြရမယ်တဲ့ကိုဒေပြောင်းပြရမယ်အန်ကိုဆိုရင်အန်ဂေပြောင်းပြရမယ်အမ်ပဲဆိုရင်အန်ပြောင်းပြရမယ်ပြီးလို့ရှိရင်အီးတဲ့ဆိုရင်အီးအန်တဲ့ဆိုရင်အန်ပြောင်းပြရမယ်အာတဲ့ဆိုရင်အာE ကို A ဆိုရင် EGA ကိုပြောင်းပြရမယ် R ကို A ဆိုရင် RGA သူနောက်မှာဥပမာလေးတွေကကျွန်တော်တို့တစ်လုံးပဲပြတာနော်မီနာမိုးတို့မီနာစကလုံးတွေပဲဥပမာပြတာနော်ပြီးရင်ဥပမာဆိုကျွန်တော်တို့ကနုကူအာတပ်ပါဟုတ်တယ်ဟုတ်တယ်နိုင်တော့ပေါ်နေဟမ် โอเคเนาะဒါလည်းကျွန်တော်ပို့မယ်เนาะပြီးလို့ရှင်เนาะဒါမှဒီ file ကျွန်တော်တခြားလေးကြည့်နော်ဒီ file မှာဆိုလဲကျွန်တော်တို့ပြောတာပေါ့နော်ကျွန်တော်တို့ Perus Moto ဆိုတာကဒီမှာကျွန်တော်တို့နော် Perus Moto ဆိုတာက basis form ပြောတာပေါ့နော်အဲ့ဒီရဲ့သူ basis form မှာဘာတွေရှိမလဲဒါတွေကိုသူပြတာပေါ့နော်ပြီးမှာနော်ပြီးလို့ရှိရင်သူကမှာ mina sina han ဒါမှမဟုတ် se me te he ဒါမှမဟုတ်ne နော် mina မှာဆိုဘယ်လိုပြောင်းရဆိုဒီမှာသူပြောတာရယ်နော်ဟုတ်လားဒါလေးကိုလည်းကျွန်တော်ပုတ်ပြီးမဲ့တခြားပြန်ကြည့်လို့ရအောင်ပါနော်အရင်လေးတော့မတင်တော့ဘောနော်ဘာဆိုတော့ဒါလေးကိုတခြားပြန်ကြည့်လို့ရအောင်ကျွန်တော်ဥစားပါနော်ပြန်တင်ပြီးတော့ဥစားပေါ့ဒါလေးကိုပြန်ပြီးကျွန်တော်ပို့ပေးမယ်နော်ဒါကကျွန်တော်တင်ပေးစရာမျိုးဒီမှာဥပမာလေးကအကုန်အဖြေတွေပြောတာပါလေဆိုတော့လေပို့ပြီးအဆင်ပြေနေနေတာဆိုရင်နော်ညာဟိုမိုက်လေးတစ်ချက်ပြောပေးပါလားဆရာဂျားထဲမှာအတန်လေးဝင်နေဆရာပြောတဲ့တိတ်မိုက်ဒီဖွင့်လာလို့ဆိုရင်ပိတ်ပြီနော်โอเคနော်ဒီကျွန်တော်တို့အခုဒီနေ့ကျွန်တော်ဒီ V1 နောက်တစ်ခါကျတော့ကျွန်တော် V2 ကိုသွားမယ်နော် V ဒီ verb နဲ့ပတ်သက်ပြီးကျွန်တော်တို့နည်းနည်းရှင်းပြတော့မယ်ဒီ verb to be ကကျွန်တော်နားလည်အောင်ရှင်းပြပါပြီဆို technique သိပြီဆိုရင်ကိုယ့်ခါကိုပြန်လေးလာရတာအရင်လွယ်လို့ပြောလို့ရမှာပေါ့နော်ဥပမာပေးကျွန်တော်ပေးလေးလာသွားမယ်နော်ကျွန်တော်တို့ရဲ့တပတ်ကမှအခြေအနေနဲ့ပဲရှိတဲ့အတွက်လေကျွန်တော်တို့ဒီအချိန်ကိုကျွန်တော်တို့နဲ့စကားပြောမှလည်းပို့သွားမယ်ရှင်းပြနေပို့သွား meaning တွေကျွန်တော်ပို့သွားမယ်နော်ဒီလုံးတွေမှာဆိုကျွန်တော် meaning တွေပြောပြရမယ်ဆိုရင် nukua ဆိုရင်ကျွန်တော်တို့ကအိတ်တာကိုပြောတာနော် otta ဆိုတာကယူတာကိုပြောတာ opia ဆိုတာကဟိုစားတင်ကြားတာကိုပြောတာပေါ့နော်ဘာသာစကားတင်တာပြတစ်ခုတင်တာပြmina open ပေါ့နော်ငါတင်နေတယ်ပေါ့နော်ဘာတင်နေတာလဲဆိုတာကကိုပဲတင်နေတာကိုမူတည်တာပေါ့နော် lukia ဆိုတာကဖတ်တာကိုပြောတာ pita ဆိုတာကကြိုက်တာကိုပြောတာ mina pidan တို့နော် sina pita ဆိုငါကြိုက်တယ်နင်ကြိုက်တယ်ပေါ့နော် sopia ဆိုတာကျွန်တော်ကပြောသလိုပဲဒီ agree တစ်ခုလို့တူတယောက်နဲ့ကိုက agree လုပ်တာကိုပြောတာပေါ့နော် thinkia ဆိုတာကဒီဈေးတောင်းဆော့တာကိုလည်းကျွန်တော်တို့သုံးပါတယ်ဥပမာဆိုရင်thinkia ပေါ့ thinkia ဆိုဒီဈေးတွေပဲတောင်းဆော့တာပါတယ်နေရာမှာကျွန်တော်သုံးပါတယ်ပေါ့နော်ကျွန်တော်သုံးအရင်နေကျွန်တော် correct ကျွန်တော်သုံးပါနော် ampua ဆိုတာကတနက်ဖြစ်တာကိုပြောတာပေါ့နော် ampua ဆိုတာ
kiel ta suraga tara obiora to kuku ta sida mina kielan ngani o ta bwa bi no malone sura mina kielan sura sina kielat so no ara ma le lte no lte ko jono wa la နဲ့ဆုံးတာကိုပြတာလေနော်ဒီမှာနေရာလေးနဲ့နော်ပြီး anta ဆိုတာပေးတာကိုပြောတာပေါ့နော် mina anan ငါနေ့ကိုပေးတယ်ပေါ့နော်ပေးတာကိုပြောတာနော် pirta ဆိုတာကကျွန်တော်တို့အပုံဆွဲတာကိုပြောတာနော်အပုံဆွဲတာ mina piran sina pirat နော်ပုံဆွဲတာကိုပြောတာ sul kea ဆိုတာကပိတ်တာကိုပြောတာပေါ့နော် mina sulien ငါတကားပိတ်လိုက်မယ်နော် mina sulien oven ငါပိတ်တာကိုပြောတာနော် sul kea sar kea ဆိုတာကကြိုက်တာကိုပြောတာပေါ့နော်ဒီဒါမှမဟုတ်ဆိုလဲကွဲသွားတာကိုပြောတာလည်းပြောလို့ရ sar kea ဆိုတာက saren sar သူက sar kea ဆိုဒီနေရာမှာကျွန်တော်တို့ကွဲသွားတာပြုတ်ကြပြီးကွဲတာပါတာဆိုတာလည်းကျွန်တော်တို့သုံးတာပေါ့နော်အဲ့ဒီဒိတ်ပယ်လေးတွေပါပြီးရင်အဲ့ဒါတွေကိုကျွန်တော်တို့ဘယ်လိုသုံးမယ်ဆိုတာကို mina opia လို့သုံးလို့မရအောင်နော် mina lukia လို့သုံးလို့မရအောင်နော်ဒါကိုကျွန်တော်တို့ပြန်ပြောင်းပေးရမှာပေါ့နော်ဒီရဲ့ basic form ကျွန်တော်တို့ရဲ့ Philander မှာဒီ verb တွေက basic form ကရှိပြီးသားပဲပေါ့နော်အဲ့ basic form ကိုကျွန်တော်တို့သုံးလို့မရဘူးပေါ့နော်အဲ့ဒီ basic form ကိုကျွန်တော်ပြောင်းပြီးသုံးပေးရမှာပေါ့နော်ကိုဘာလဲ pronouns alike ပေါ့နော်ကျွန်တော်ပြောင်းသုံးပေးရမှာပေါ့နော်အဲ့ဒါလေးသတိထားရမှာနော်ပြီးရင်ဒါလေးကျွန်တော်လည်းဥစားပေါ့အဓိပ္ပာယ်နဲ့တကွာကျွန်တော်ပြန်ရေးပေးမယ်เนาะဒါလေးကိုကျွန်တော်ဥစားပြန်သင်ပေးမယ်ကျွန်တော်တို့အခုလွန်ခဲ့တဲ့ပတ်နဲ့ဒီပတ်ကျွန်တော် V1 တခုသင်သွားပြီပေါ့เนาะဒီပတ်တော်တင်မှာကျွန်တော်အခုစနေတနင်္ဂနွေနေ့ဆိုကျွန်တော်တို့ V2 ကိုကျွန်တော်သွားမှာပေါ့เนาะဒီ V1 မှာကျွန်တော်သင်ထားပါပြီစကလုံးကျွန်တော်များပြန်ပေးလာမယ်เนาะဒီဘယ်ဝင်မှာဒီဘေးချိန်မှာပေါ့နော်ဒီ KPT ပေါ့နော်ကိုပဲတဲ့ကိုမပြောင်းသင့်လဲပေါ့နော်ပြောင်းစရာမလိုလဲဆိုတာကိုလည်းသူကအဲ့မှာရေးထားပေးတယ်ပေါ့နော်ဥပမာဆိုရင် S နဲ့ဆုံးတဲ့ဟာဆိုရင်ကိုပဲတဲ့ပြောင်းစရာမလိုတာမျိုးလဲသူရေးထားပေးတယ်ပေါ့နော်ဥပမာဆိုဒီမှာသူပေးတာပေါ့နော် last care ဆိုရင်ပေါ့နော်S နဲ့ S ပါတာဟာဆိုရင် S အနောက်မှာဒါမှမဟုတ်ဆိုလဲ S အစီမှာကိုအနောက်မှာဒီ S အစီမှာဒါမှမဟုတ် S နောက်မှာရှိတယ်ဆိုရင်လဲသူကကိုပဲတဲ့ကိုပြောင်းစရာမလိုဘူးပေါ့နော်ဥပမာဆိုရင်ဒီနေရာမှာတဲ့ကိုလည်းပြောင်းစရာမလိုဘူးပေါ့နော်ဘာလို့ဆိုတော့သူ့အနောက်မှာ S ပါနေတဲ့တော့ဒီနေရာမှာကိုလည်းပြောင်းစရာမလိုကိုအစီမှာ S ပါနေတဲ့တော့ပေါ့နော်အဲ့လိုမျိုးဒီ S ပါတယ်ဆိုရင်ကိုပဲတဲ့ကိုပြောင်းစရာမလိုတာကိုလည်းသူရှင်းပြထားတာပေါ့နော်ဒါလေးကိုလည်းကျွန်တော်သင်ပေးမယ်เนาะကျွန်တော်ပြန်ပြီးတော့ပြန် share ပေးမယ်ဒါလေးကိုတခြားလေ့လာပါမရတာရှိရင်ကျွန်တော် WhatsApp ကနေမေးလာပါပေါ့နော်ဘာလို့ဆိုတော့ကျွန်တော်ဒီအတန်းထဲမှာအကုန်လုံးသွားမယ်ဆိုတော့ဥစားအတန်းထဲမှာအရေးကြီးတာလားပေါ့ကျွန်တော်ရှင်းပြမယ်ပြီးလို့ရှိရင်ဒါကိုကျွန်တော်ဒီ material ဆိုကျွန်တော် WhatsApp နဲ့ကျွန်တော်ပြန်ပြီးသင်ပေးမယ်အဲ့ဒါတွေကိုပြန်လေ့လာပြီးတော့ပြန်လို့မရလို့ရှိရင် WhatsApp နဲ့မေးလာပေါ့နော်အာမနာနဲ့ပေါ့နော် WhatsApp မေးလာပါတယောက်မေးပြီးဆိုရင်အကုန်လုံးမေးစရာမလိုတော့ကျွန်တော်ပြန်ဖြေပြီးဆိုရင်အကုန်လုံးအဖြေပြန်ရမှာဖြစ်တဲ့တော့ပို့အဆင်ပြေတာပေါ့နော်ဒီစားလေးကိုကျွန်တော်သင်ပေးပဲပေါ့နော်ပြန်လေ့လာဖို့တော့ပေါ့နော်ကျွန်တော်တို့ဒီ V1 နဲ့ပတ်သက်ပြီးတော့နားမလဲတာရှိလားကျွန်တော်တို့ V1 ကျွန်တော်သင်ထားပါပြီ V1 ကဘာနဲ့ရှုံးလဲဆိုတာသင်ထားပါပြီပြီးအဲ့ဒီ V1 စကားလုံးတွေမှာကိုပဲတဲပါလို့ရှိရင်ဘယ်လိုမျိုးပြောင်းရမယ်ဆိုတာလည်းဥပမာကျွန်တော်ရှင်းသွားပြီပေါ့နော်အဲ့လိုမျိုးဆိုတော့ဒါနဲ့ပတ်သက်ပြီးကျွန်တော်ပြန်လေ့လာရမှာနော်စနေနေ့မတိုင်ခင်ဒီကိုပဲတဲဘယ်လောက်ထိနားလဲလဲပေါ့နော်ဒါဆိုတော့နားလဲပြီဆိုတော့ကျွန်တော်တို့က V2 ကိုကျွန်တော်သွားမှာပေါ့နော် V2 ကဘာနဲ့ရှုံးလဲဆိုတော့ကျွန်တော်တို့သွားမယ်ပြီးရင်စကားပြောလေးတွေကျွန်တော်ပြန်ပြီးတော့ထည့်သွားမှာပေါ့နော်ဒါလည်းကျွန်တော်ပို့ပေးမယ်နော်ပြီးလို့ရှိရင် vocab လေးတွေကလေတကူတကကြီးသွားပြီးတော့သွားမလေးလာနဲ့အောင်ကျွန်တော်တင်တဲ့တရားနေပဲ vocab ကျွန်တော်တင်နေတဲ့နေရာမှာလာ vocab ပြသူကပို့လာတော့အဲ့ဒါတွေကိုပဲဒီကရအောင်လို့ရပြီးဆိုရင်တော့တခြားဟာတွေပြန်ပြီးတော့လေးလာပါနော်အဲ့တော့အရင်များသွားလို့ဆိုရင်ရှုပ်ထူသွားလိုက်မယ်အခုကျွန်တော်တင်တဲ့နေရာမှာဆိုရင်လည်း vocab ပြသူကပို့လာတယ်ဒါလေးကိုနားထောင်လို့ရအောင်ဥစားပေါ့နော်လုပ်မယ်ပြီးလို့ရှိရင်ရပြီဆိုမှသာတခြား vocab တွေပြန်ပြီးတော့ဟိုသားလောက်တာမျိုးပါဆိုကျွန်တော်နောက်ပိုင်းဆိုကျွန်တော် vocab တွေကျွန်တော်ပေးသွားမှာအင်စာတဘောမျိုးနဲ့ဒီဟိုသားပေါ့ကျမ်းမိုင်ပိုင်းဆိုင်ရာပေါ့နော်ဒီသူနာပြုနဲ့ပတ်သက်တဲ့စကားလုံးတွေကိုကျွန်တော်ကဒီ vocab list တွေကျွန်တော်လုပ်ပြီးတော့ vocab တပတ်ခါဖတ်ရမယ့် vocab တွေကိုကျွန်တော်ပေးသွားလိုက်မယ်အခုကဘာသာမပေးလဲဆိုတော့ကျွန်တော်ကဒီ verb ဒီ V1 နဲ့ V60 ကိုရအောင်လဲကျွန်တော်လောက်ရမှာအဲ့ဒါရမှသာကျွန်တော်စကားပြောတဲ့နေရာမှာနည်းနည်းအဆင်ပြေမှာပေါ့နော်တွဲပြီးသုံးလို့ရတာဒါပေမဲ့ကျွန်တော်ပြောသလိုပဲ grammar ကိုကျွန်တော်မိတ်မထားပါဘူး grammar ကိုလည်းအဓိကမိတ်မထားဒီ grammar မှာနည်းနည်းပါရှုပ်တာနားမရရှိလို့ရှင်လဲစိတ်မပူပါနဲ့ grammar မရလို့
ဘာသာစကားမရဘူးလို့စိတ်ဟိုစားပေါ့စိတ်ကမမှတ်နဲ့ပေါ့နော်ဘာလို့ဆိုတော့ Finland grammar ရှုပ်ထွေးတယ်ကျွန်တော် Finland နိုင်ငံမှာရှိတဲ့နိုင်ငံသားအများကြီးကလည်းဒီ grammar မရကြဘူးဒါပေမဲ့စကားကတော့ပြောလို့ရကြတယ်ပေါ့နော်အဲ့လိုမျိုးဆိုတော့အဲ့လိုဒီစိတ်မပူနဲ့ grammar ကျွန်တော်ဦးသင်သွားတယ်ဆိုတာကနားလေရုံလောက်ပဲပြောင်းတက်ပြောတက်ဆွတက်ဟိုစားရေးတက်အောင်ပေါ့နော်နည်းနည်းပါကျွန်တော်တို့သင်နေတာဒါပေမဲ့ကိုအားရင်အားလို့လေးလာစေချင်တာပေါ့နော်အဲ့ဒါမှကျွန်တော်တို့တက်မယ်โอเคเนาะအဲ့ဆိုကျွန်တော်တို့ဒီစာနဲ့ပတ်သက်ပြီးတော့မေးစရာရှိလားဒီနေ့တင်သွားတာနဲ့ပတ်သက်ပြီးတော့မေးစရာရှိလားလောလောဆယ်တော့မရှိသေးဘူးဆရာ ရှင်းတော့ဟုတ်လား ဒီမဆို ဟမ် စားလေကေဘူးပြောပြမယ်အခုမင်းဆိုတင်တဲ့ဟာကိုကေဘူးသဘောပေါက်တယ်ဒီမီနာတို့စီနာတို့အန်တွေပြောင်းတာကိုကေဘူးသဘောပေါက်လို့ပထမကွက်လက်ဖြစ်ရတော့ကေဘူးဘာမှနားမလဲလိုက်နောက်တစ်ခါပါတဲ့အခုဘောနော်ဒီယူတာတို့တင်တာတို့ဖတ်တာတို့လေအဲ့ဒါဘောဟိုမြန်မာလိုနဲ့အဲ့လိုလေးပြန်အဲ့ဒါတွေမမိဘူးရေးတာတွေပါလေအဲ့လိုဖြစ်နေတာနောက်ကေဘူးမစင်ဘောအဲ့ဒီစကားလုံးလေးတွေကိုတစ်ချက်ပို့ပြီး โอเคဟိုစားဒီကျွန်တော်ပြောနေတဲ့ချိန်မှာသင်တဲ့ချိန်မှာ live ရေးစရာမလိုเนาะမမီလို့စင်ဘာမှဖြစ်ပါဆိုတော့အဓိကနားထောင်ပြီးတော့နားလဲအောင်ပဲအဓိကယူပါဆိုကျွန်တော် WhatsApp တက်ကနေကျွန်တော်ပြန်ပြီးတော့တင်ပေးမယ်ပြီးလို့ဆိုမြန်မာလိုပြန်လာတဲ့ဟာလေးတွေမြန်မာလိုပြန်ပြီးတော့အားလုံးမြန်မာလိုပြန်ပြီးတော့တင်ပေးမယ်ပေါ့เนาะဒီ WhatsApp group မှာလည်းတေချာ like ကြည့်ပေါ့เนาะ WhatsApp ထဲမှာလည်းတေချာကြည့်ပြီးတော့ပြီးလို့ဆိုရင်ကူးထုတ်လို့ရအခုကတချို့တွေကလည်းကူးထုတ်ဖို့အဆင်မပြေတဲ့အတွက်လည်းခက်တာပေါ့เนาะကျွန်တော်တင်မှဟာတွေနောက်ပိုင်းဆိုကျွန်တော်မတင်ခင်ကျွန်တော်တရက်ကြိုနှစ်ရက်ကြိုပြီးတော့အရင်ပို့ထားရမှာเนาะနည်းနည်းပါကြိုပြီးလေ့လာလို့ရအောင်ပေါ့เนาะ live ပြီးရေးစရာမလိုပါဘူးကျွန်တော်လုပ်တဲ့ဟာ live ပြီးအကုန်ရေးနေမယ်ဆိုရင်ကျွန်တော်ပြောတဲ့ဟာလွတ်သွားမှာပေါ့နော်အဓိကနားထောင်ပြီးတော့နိုင်တဲ့လောက်ပဲနည်းပါရေးပေါ့နော်ပြီးလို့ရှိရင်ကျွန်တော်ကဒီ group မှာပြန်ထည့်သွားပေးမယ်ဒါနောက်တစ်ခေါက်ဆိုကျွန်တော်ကြိုပြီးတော့ဟိုဒီ material ဆိုကြိုပြီးတော့ကျွန်တော် WhatsApp ထဲကျွန်တော်ပို့ထားပေးမယ်နည်းနည်းပါအောင်ဆိုတော့လေ့လာထားလို့ရအောင်ပေါ့နော်ကူးထုတ်လို့ရတော့ကြတယ်လဲကူးထုတ်ကူးထုတ်မရတော့ကြတယ်လဲလက်နဲ့မနည်းပါကူးရေးထားလို့ရတာပေါ့နော်အဲ့လိုမျိုးလေးပေါ့နော်အားလေးကောင်းတယ်ကောတို့က slide ထုတ်ပေးတဲ့ခါကျတော့ညီမတို့ကအဲ့ဒါပို့ပြီးမှတ်ရတာလေ ဘာဖြစ်လဲ အဲ့လို slide လေးတိုးပို့ပေးတဲ့ခါကျတော့ညီမတို့ကမှတ်ရတာပို့အဆင်ပြေတယ်လို့โอเคပြီးကျွန်တော်စနေနေ့ကြလို့ဆိုလည်းဒီချိန်မဲ့เนาะကျွန်တော်ရေးတာเนาะ9နိုင်ခွဲကနေ9เนาะโอเคအဲ့ဒါကျွန်တော်တို့မိသားစုကျွန်တော်အဆုံးမသွားခင်လေမခုနကကျွန်တော်တို့ပြောရတဲ့မှာလေမပြောဖြစ်လိုက်လို့ရှိတယ်လားအဲ့ဒါကျွန်တော်ခဏတော့ဒီနေ့ကတော့ရက်မတူဘူးဆိုတော့ဟိုဝမနာနဲ့ဒီနေ့နဲ့ဒီရက်ကဘာရက်လဲမိကပိုက်ပါတနာမိကပိုက်ပါတနာအောင်တနာ on keskipico turn on keskipico ကောနော် mones ko ပိုက်ပါတနာနော် Tanan on kadas by bar. Kades by bar. Yung kuda. Tuata kasi. Mika by bar. Huwa mena on. Humana. Mika by bar. Ellen Oli. Ellen Oli. Design. Mika nya zema so blo le. Okay ကျွန်တော်တို့အချိန်လေးနဲ့ရှိတဲ့ချိန်မှာကျွန်တော်ဒါလေးကိုလည်းပြန်ပြီး base တာဆိုကျွန်တော်ပြပါဥပဒေနဲ့အဆုံးတက်မယ်เนาะကျွန်တော် A လုပ်ပေးမယ်ဘယ်လို B လုပ်မလဲလုံးမယ်ဗျာဘယ်လိုလဲ Richard လားဘယ်လိုလဲဦးနာပြောလားဒီဟာတော့မလားကိုမင်းဒါကိုကျွန်တော်တို့ခဏပြန်နှွေးမယ်ဟိုစားလေဘယ်လောက်ထိမြန်ပြောနိုင်မလဲဆိုတာဟုတ်ကဲ့โอเคเนาะကျွန်တော်စမယ်เนาะကျွန်တော်တို့အခုကဟိုစားညနေဖြစ်ပြီဆိုတော့အခုဘိုးမနာပြောတော့ကျွန်တော်က il တာလို့ပဲသုံးရမှာเนาะ Viva il ta
Mita Guru. Kitos. Huva anda sinule. Kitos Huva. Mika Sunni Mi on. Ina olen riche. Mika sinuli mesion. Mina Olen Min. Queen Kavan Hasina Olet. Mina olen kasi imenta uhatesen. Buata venha. Anda sinule. Oh, huakuka kuinka venha ole. Minä olen 32 vuotta vanha. Mikä päivä tänään on? Tänään on keskiviikko. Monesko päivä tänään on? Tänään on 8. joulukuuta 2021. Mikä päivä huomenna on? Huomenna on torstai. Mikä päivä eilen oli? Eilen oli tiistai. Hyvää yötä. Kiitos. Nadia. Moi. Okay,ပြောပါမယ် Isabella. ဟုတ်တယ်မယ် ကျွန်တော်တို့ကအတန်ပေးထားပြီနော် Hyvää iltaa. Uva ဟိုဝင်တာပဲဆရာပြောလိုက်တာလား Ilta. Hyvää iltaa. ဟုတ် Uva ilta Mitä kuuluu? Kiitos Uva entä sinulle Kiitos, hyvä. Mikä sinun nimesi on? Man o Sabebu kuinka sinä olet Minä olen Min. Kuinka vanha sinä olet? Minä olen 22 vuotta vanha. Kuinka vanha olen? Olen 32. Mikä päivä tänään on? Tänään on keskiviikko. Monesko päivä tänään on? Tänään on 8. päivä joulukuuta 2021. Mikä päivä huomenna on? Ilta on torstai. Mikä päivä eilen oli? Eilen oli tiistai. Hauskaa tutustua. Kiitos.ကျွန်တော်အခုတယောက်ချင်းစီကျွန်တော်လေဒီစားလေးပဲမေးမယ်เนาะတယောက်ချင်းစီเนาะကျွန်တော်ဟိုဒါကျွန်တော်ဘယ်လိုရှိမလဲဆိုတော့ဆိုဆန်းဟုတ်ကဲ့ဆရာ Mikä päivä huomenna on? Huomenna on torstai. Mikä päivä eilen oli? Eilen oli tiistai. Pilosi, mikä päivä eilen oli? Mikä päivä eilen oli? Eilen oli tiistai. Tiistai, älä. Okay. Eilen oli tiistai. No,ကျွန်တော်တို့တာနန်ဝေမနာအေးလည်းနားလည်ပြီနော်တကယ်လို့ငါတပတ်ခါဆိုရင်ဘယ်လိုပြောလဲသိလား Uli huomenna. Uli huomenna ဆိုတာမနက်ဖြန်နော် Uli huomenna ဆိုတာမနက်ဖြန်ကိုပြောတာနော်အဲဆိုရင်မနက်ဖြန်ကဘာရက်လဲဆိုရင်တပတ်ခါကိုပြောတာနော် Uli huomenna အဲဆိုမိကပိုင်ပါ Uli huomenna on ဟန်ဒီဆိုပြောနိုင်လား Uli huomenna ဟုတ်ကဲ့ Uli huomenna တပတ်ခါဆို Perian time Uli huomenna on Perian time နော်Uli huomenna ဆိုတော့တပတ်ခါနော်တပတ်ခါဆိုတော့ Perian time Okay နော်ပြီးလို့ရှိရင်ဘယ်လိုရှိမလဲနမိုးอ่ะဘယ်လိုလဲမနမိုးကျွန်တော်တို့မနေ့တနေ့ကနော်စာပိုင်va
toys the paivana suraga mani teniga no nika paiva oli toys the paivana toys the paivana oli lu no tonga no toys the paivana oli mani teniga ba baya phit nai mani teniga baya phit nai sentence ti la teniga so baya phit nai Mananta. Neka. Mananta. Okay no. Dine so ye ba phit me kes kiwi ko no. Kes kiwi ko no. A le so ba phit me le. A le so ye T star. T star. A le T star. Huwa me na so ye Two star. huwa me na so ye to star. Really huwa me na so ye Alien star. Perian time. Toy sa paivana na so ye Mananta. Panan time. Okay no. Ara li di be no ကျွန်တော်တို့ကတနည်းလားဒီနေ့ဆိုရင်တာနာဥဝမနာဆိုရင်မနက်ဖြန် A lens ဆိုရင်မနေ့ toy sa paivana ဆိုရင်တနေ့ကပြီးတော့ဒီဥဝမနာဆိုရင်မနက်ဖြန်တစ်ပတ်ခါပါနော်ဟုတ်ကဲ့နော်နောက်ထပ်စကလုံးတွေမှာဆိုကျွန်တော်တို့ဒီစာလေးတွေပဲကျွန်တော်တွဲပြီးထည့်ရမယ်နော်အခုကျွန်တော်တို့ကြည့်ပုံရဆိုတော့ကျွန်တော်တို့တွေကဒီစာပြောနိုင်တယ်နော်ဒီစာလေးပြောနိုင်တယ်ပြီးလို့ရှိရင်နောက်ထပ်တစ်ခုလည်းကျွန်တော်ဒါလေးကိုလည်းကျွန်တော်ပြောနိုင်တဲ့အတွက်မဆိုးလို့ပြောရမှာပါနော်ကျွန်တော် basic စကလုံးတွေကျွန်တော်ရနေပုံလေးပေါ့နော်နောက်ပိုင်းနေကျွန်တော်တို့ဒီယောဂနဲ့ပတ်သက်တာလေးနေပါထိတ်မှာပေါ့နော်နေပါဖြစ်နေတာလဲဒီနေကောင်းရလားဆိုရင်တချို့ကအခုကကျွန်တော်တို့ဟူးစားပဲပြောနေတာပေါ့နော်ကောင်းတယ်လို့ပဲပြောနေတာမကောင်းတာတွေလည်းကျွန်တော်ထည့်ပြီးသုံးကြတော့နော်ခေါက်စင်ပေါ့နော်ခေါင်းကိုက်နေတယ်တို့ဘိုက်အောက်နေတယ်တို့အဲ့ဒါလေးတွေပါကျွန်တော်ထည့်ပြီးသုံးပါမယ်နော်တစ်ခါကိုနည်းနည်းပေါ့နော်အဲ့ဒါလေးတွေထည့်ပြီးသုံးသွားရင်ဆိုပိုပြီးအဆင်ပြေလိမ့်မယ် Okay အဲ့ဆိုဒီနေ့တော့မေးစရာပြောစရာရှိလားစာနဲ့ပမ်ပတရဟာလည်းတခြားဟာလည်းမေးချင်လည်းမေးလို့ရပါတယ်ကျွန်တော်ဒါလေးကိုလည်းကျွန်တော်အတန်သွင်းတာကျွန်တော်ဟိုဒါလေးပိတ်လိုက်ပါမယ်